ညနေခင်းကျွန်တော်အတူတူကလေးလာသွားကျင်တဲ့နှုတ်ကပတ်တော်ရဲ့ကောင်းစင်ကထတ်တော်ပစိန်ကိုပြန်ရယူပါ Retrieve the sharp eggs Hallelujah ထတ်တော်ပစိန်ကိုပြန်ရယူပါဓမ္မရဆွေစတုတ္ထဆောင်ခန်းကြီး6အငယ်1ကနေ9ထိကိုကျွန်တော်အခြေပြုကျမ်းပိုင်လေးအဖြစ်နဲ့ဖတ်ချင်ပါတယ်ကျွန်တော်လည်းတူလိုက်ပြီးတော့မှအတူကဖတ်ပေးပါ Prophet အမျိုးသားတို့ကကိုယ်တော်နဲ့အတူယခုနေသောအရက်တည်းရှင်းမြောင်းပါ၏ကျွန်ုပ်တို့သည်ယော်ဒန်မြစ်နားသို့သွားပြရစေထိုအရက်၌ဝိုင်း၍တစ်သားကိုခုတ်ပြီးလျင်ကိုနေစရာဖို့လုပ်ပြရစေဟုအေလိရှဲထံ၌အခွင့်တောင်းလျင်သွားကြလောဟုအခွင့်ပေး၏အချို့ကလည်းမငင်းပါနှင့်ကိုတော့ကျွန်တို့နှင့်ကြွတော်မူပါဟုတောင်းပယ်လျင်ငါသွားမည်ဟုဝန်ခံသည့်အတိုင်းသူတို့နဲ့အတူလိုက်လေ၏ယော်ဒန်မြစ်နားသို့ရောက်သောအခါတစ်သားကိုခုတ်ကြ၏တယောက်သောသူသည်ခုတ်ဆင်တွင်ရေထဲသို့ပစိန်ကြ၏ခုတ်သောသူကလည်းခက်လှပြီးသခင်ထိုပစိန်သည်ငားခဲ့သောဥစ္စာဖြစ်ပါ၏ဟုအော်ဟစ်လျင်ဘုရားသခင်လူကအဘယ်မှာကြသည်နည်းဟုမေးတော်ကြရအရက်ကိုပြပြီးမှဒုက္ကိုခုတ်၍ထိုအရက်၌ချသဖြင့်ပစိန်သည်ဘောလုံးနေ၏เตยูลอฮูเอลิเชโซติไตตะเบดีละโกซันฤเตยูอีดีนูกวะรอเพียงเตียวชินซันโกตันชินโนวัญญาพะตายูพ่นปะบาสิเออดีนี่ดีนูกวะรอเดมาติเปนคุกชินเนอะอะจองหยาโกตุยยะเดดีสตอรี่ลีอาเพียงจอนนูกวะรอวิงกะราเนาะอะจองหยาตอตอเมียๆชิบะဒီနေ့ညမှာလည်းပဲညနေခင်းမှာလည်းပဲကျွန်တော်တို့ဒီနှုတ်ကပတ်တော်ထဲကဘုရားသခင်ဘာဖွင့်ပြမလဲဆိုတဲ့အသစ်ဖွင့်ပြခြင်းကိုခံယူဖို့ရတယ်ဖြစ်ပါတယ်ကျွန်တော်ရဲ့ favorite story တဲ့အတစ်ခုဖြစ်တယ်ဆက်စားခြင်းဘာနဲ့ဆက်တွေ့ရလဲဆို prophet အမျိုးသားအပေါင်းတို့ကကျွန်တော်တို့နှစ်အတူယခုနေသောအရက်ဒီကျင်းမြောင်းပါ၏ဒါကြောင့်မလို့ကျွန်တော်တို့ယော်ဒန်မြစ်နားကိုသွားပြရစေအဲ့ဒီနေရာမှာကျွန်တော်တို့တိဆောက်ရေးအတွက်လိုအပ်နေတဲ့သစ်ပင်တွေကိုသွားပြီးခုတ်ပြရစီပြီးရင်ကျွန်တော်တို့အတွက်နေစရာနေရာကိုလုပ်ပြရစီဆိုပြီးတော့မှသူတို့ရဲ့ခေါင်းဆောင်ကြီးဖြစ်တဲ့အကြောင်းကြီးဖြစ်တဲ့အေလိရှဲကိုခွင့်ပန်ကြတယ်ဆိုတော့ဒါက prophet ကြောင်းဖြစ်တယ် prophet ကြောင်းသူကြောင်းသားတွေကိုအေလိရှဲကဥဆောင်နေတာဖြစ်တယ်တကယ်တော့အစွန်ကြီးတွေကအေလီယာကဒီ prophet ကြောင်းကိုဥဆောင်နေခဲ့တဲ့သူတယောက်ဖြစ်တယ် prophet တွေမြောင်များစွာကိုသူတွေးကြုံပြီးတော့မှတုန်တင်ပေးခြင်းကိုလုပ်ခဲ့တဲ့သူတယောက်ဖြစ်တယ်။ဒါပေမဲ့အီလိရှယ်လက်ထက်ရောက်လာတဲ့အခါမှာအီလိရှယ်သည်အီလီယာရဲ့ဘိတ်သိမ့်နှစ်ဆကိုရာတော်သူဖြစ်တယ်။သူဘိတ်သိမ့်နှစ်ဆရာလာတဲ့အခါမှာသူ့ရဲ့အသက်တာထဲမှာတိုးပွားခြင်းတွေကိုမြင်တွေ့လာရတယ်။သူ့ရဲ့အတွင်ထဲမှာရှိနေတဲ့သူ့ကိုပြုပြင်တဲ့တကိုးတော်ကိုတိုးပွားခြင်းကိုခံစားပြီးသူ့ရဲ့အမှုဆောင်ခြင်းထဲမှာလည်းပဲသူပြုသောနမိတ်လက္ခဏာတွေကအီလိယာပြုသောနမိတ်လက္ခဏာနဲ့တာ၍ထူချားသောနမိတ်လက္ခဏာတွေကိုပြုဖို့ရန်အတွက်ဘုရားခင်သူ့ကိုဘိတ်သိမ့်ပေးတယ်။အဲ့ဒီပြသူ့ရဲ့တိုးပွားခြင်းကိုဘာအဖြစ်မြင်ရလဲဆိုတော့သူ့နောက်ကိုလိုက်တော်သူတွေကမြောင်များစွာတိုးပွားလာပြီးသူ့ရဲ့လက်ကျင့်သင်ကြားပေးခြင်းကိုခံယူလို့တဲ့ prophet မြောင်များစွာရောက်ရှိလာတယ် prophet ကြောင်းကလူများလာတော့ငကိုရှိနေတဲ့အနေထားလေးကအရန်ချက်သွားတယ်အရင်တော့ကလူ10ယောက်ချောင်းချောင်းချီချီနေလို့ရတဲ့နေရာအယောက်50ယောက်လာတော့အဲ့10ယောက်အယောက်20လောက်ဆက်တဲ့အခန်းလေးတွေမှာဘလို့မှမဆက်တော့အဆင်မပြေတော့ဘူးငါတို့အရန်ချက်နေပြီငါတို့အရန်ချင်းမြောင်းနေပြီตาล้วยเจดอออซอูโกงารุติสอบพอโลอัดลาบีญีกุมอนมาเมียตินเยตัตตาเดมาตินโกตินตินเยอฉีนีตินยาชีทาเดโรงงานตินยาชีทาเดสุเจซูตินยาชีทาเดอขวนเยตินยาชีทาเดอฉีนายีตินยาชีทาเดพยาอต้องปุจิงกาตินเดียวโกเมียนเนคามาจิ้นเมียงเนโลมะคันซายะมะชินတင်ကျဲဝင်တဲ့အရက်ကိုရောက်ချင်တဲ့စိတ်ရှိမှာမဟုတ်ဘူးတချို့ကကြင်ကြက်ကြက်ကိုနေရတာကိုအရင်သဘောကျတယ်အထူးသဖြင့်ကျွန်တော်တို့ကရင်လူမျိုးတွေတဆွေတစ်မျိုးလုံးကိုတွေ့ကြရင်အဲ့ဒီခြံဝင်လေးတွေသွားလိုက်ရုံပဲအကုန်လုံးတဆွေတစ်မျိုးလုံးနဲ့တိကျွမ်းတယ်တကယ်တော့ဆမ်မမီကိုကျွန်တော်ကဖွင့်ပြောတယ်အာမင်းကိုချစ်တယ်ကိုမင်းပြန်ချစ်နိုင်မလားအလဲနောက်မျိုးကြရမ်းတန်ကျဲတယ်နော်အဲ့တော့ယေဇာစကားသွားပြောတာ तू ကဘာပြောလဲဒီလားတအိမ်လုံးမှာရှိရတချမ်းချမ်းကွက်ထဲမှာရှိရ तू အမျိုးတွေအားလုံးသဘောတူမှ तू လက်ခံမယ်။ तू ရဲ့ညီကောင်မောင်မှာသဘောတူရမယ်။
သူ့ရဲ့အဖေမေကိုပြောရင်သဘောတူရမယ်သူ့ရဲ့ဦးလေးအတော်တွေကလည်းသဘောတူရမယ်အကုန်လုံးကဘယ်ထဲမှာရှိလဲဆိုအဲ့ခြံလေးထဲမှာပဲရှိတယ်ကျွန်တော်တို့ကရင်လူမျိုးတွေကအရင်ဆွေမျိုးချက်တာကော်ထုတ်လည်းမသွားကျင်ဘူးနိုင်ငံခြားထွက်ဆိုလည်းစိတ်မဝင်စားဘူးကိုယ့်ရဲ့ဆွေမျိုးလေးနဲ့တိုက်တိုက်ဝုန်းဝုန်းနဲ့ဒီထဲမှာပြညတ်သိပ်ပြီးနေကြတာဆိုတော့ကရင်ရက်ကွက်သွားရင်အရင်လမ်းပျောက်တယ်ဘာလို့ဆိုတော့ဒီအိမ်ခြံတွေကထွက်သွားရင်ဟိုဘက်ခြံရဲ့တကားဝါဖြစ်နေတယ်ညာဘက်ကိုကြည့်လိုက်နောက်တိမ်ဖြစ်နေတယ်ဘယ်ဘက်ကိုကြည့်လိုက်နောက်တိမ်ဖြစ်နေဟာခြံကွက်တွေကအပြည့်ပဲလမ်းနေပျောက်ပျောက်သွားတာဆိုတော့အဲ့ဒါတော့ပြောတယ်သူရဲ့အိမ်သူအိမ်သားတွေအားလုံးဆွေမျိုးတွေအားလုံးသဘောတူမှသူစီကချစ်တယ်ဆိုတော့အပြည့်ပြန်ရမယ်သဘောတူမှသူလည်းလက်ခံမယ်ဆိုတော့အဲ့ဒီကွက်နဲ့ကျွန်တော်သွားပြီလို့သူကထင်လိုက်တာဘယ်ဟုတ်လဲသူကသွားပြီသူရဲ့ညီကိုမောင်နှမတွေသွားပြီပြောတော့ညီကိုမောင်နှမတွေကအေးသဘောတူတယ်အဖေမေကိုသွားပြောတော့လည်းအဖေမေကဟာသူနဲ့လားသဘောတူတာပေါ့အလဲအဲ့နေသူကနောက်ပြီးတော့မှသူရဲ့အဖွားကိုသွားပြောတယ်အဖိုးဖွားသွားအဲ့တယောက်ကတမီးကိုလာပြီးရီစာစကားပြောတမီးအဖြေပေးလိုက်အောင်ဟာကောင်းတယ်လေသူနဲ့ဆိုရင်အေးဦးလေးတော်ရေးစီသွားပြီးဦးလေးတော်ကြာရင်တော့တေချာပေါ့ညင်းတော့မှာပဲဦးလေးစီသွားတယ်ဦးလေးကလည်းဟာသူနဲ့လားသဘောတူတာပေါ့အဲ့အတော်စီသွားလဲအတော်ကသဘောတူတယ်ကျွန်တော်ဆရာမမေးရီကိုလိုက်တာ9နှစ်ကြာတယ်9နှစ်9နှစ်အဖြေရဖို့ဆောင်းတာ9နှစ်ကြာပရမချင်းကတည်းကမအောင်မြင်ဘူးအဲ့ကျွန်တော်မိုးကြီးစီသွားတယ်မိုးကြီးလှုပ်ပါအောင်ဆူတောင်းကူမှာဖြစ်မယ်မိုးရပြောတယ်နှစ်နှစ်လောက်ဆူတောင်းပြီးအချိန်ယူပါအောင်ကိုယ့်ရဲ့နန်ယိုးရောဟုတ်ရောဟုတ်ရဲ့လားပေါ့နော်ဒါကတော့ဒါလူငယ်တဘာဝဒါချစ်တဲ့ကြိုက်တဲ့သဘောလေးရှိတော့တေချာရဲ့လားပေါ့တေချာမှပဲခြေလန်းလန်းသွားပြီးတိုင်မလားဆူတောင်းရတယ်အဲ့နှစ်နှစ်ကြာသွားနောက်တစ်ဆက်ပြီးစောင့်ဆိုတော့သူနဲ့ကျွန်တော်နဲ့ကတော်တော်လေးအဆင်မပြေဖြစ်တယ်ဘာလို့လဲဆိုတော့တစ်ချိန်လုံးနှစ်ယောက်ကရန်ပတ်တယ်နော်ကျွန်တော်ကိုသူကလုံးဝကြည့်လို့မရတော့လေကျွန်တော်တခုတင်ပြရဆိုသူကဝင်ဖြတ်သူတခုတင်ပြရဆိုကျွန်တော်ကိုဖြတ်ထားတာဆိုကျွန်တော်လည်းဝင်ဖြတ်နော်အာမီတင်မှာဆိုသူနဲ့ကိုနဲ့နှောင်ချိန်ပလေအမြဲတမ်းသူကလုံးဝကြည့်လို့မရဘူးကျွန်တော်ကျွန်တော်နဲ့ဆိုင်လုံးဝမရဘူးအဲတော့ကျွန်တော်ကဘာ strategy ဆွဲလဲဆိုတော့ကျွန်တော်သိမ့်ပိုက်စရာနည်းမြေတွေကိုကြည့်လိုက်တဲ့ခါမှာသူဆွေမျိုးအားလုံးကခြံဝန်းတဝန်းထဲမှာပဲနေတယ်အဲဟုတ်ပြီအဲ့တော့ကျွန်တော်ဘုရားကကြိုပြီးဖွင့်ပြထားတယ်နင်အရင်ဦးဆုံးတောင်ကုန်းတွေအကုန်လုံးသိမ့်ပိုက်တာနောက်ဆုံးတောင်ကုန်းမသိမ့်ပိုက်ခင်ကျွန်တော်ဟိုက်သိမ့်ပိုက်တာကျွန်တော်ဘယ်ရမလဲလက်ဆောင်လေးနဲ့ကျွန်တော်နေတိုင်းသူစီသွားမယ်ဆိုသူစီမသွားဘူးကျွန်တော်ကဘယ်ပဲသွားလဲသူအတော်တွေစီသွားတယ်ဦးလေးတွေစီသွားတယ်မိသားသွားဖွဲ့တယ်စကားတွေပြောဟာသူတို့အမျိုးຫນွယ်တွေအကုန်လုံးကကျွန်တော်အယမ်းချစ်ကြတာဟာကျွန်တော်တောင်ကုန်းတွေအကုန်လုံးတင်ထားပြီဆိုတော့ तू ကပြောပြီလေဆွေမျိုးတွေအားလုံးသဘောတူမှငါငါနေကိုလက်ခံမယ်ဆိုတော့ကျွန်တော်အောင်သွားပြီဆိုတော့ကျွန်တော်သဘောပေါက်တယ်ဘာလို့လဲဆိုတော့ကျွန်တော်အကုန်လုံးပတ်ပြီးတင်ထားတာတင်းစရာဆိုတော့ तू တောင်ကုန်းပဲကြံတော့တာအဲ့တော့ तू ကမသိဘူးဟာ तू ဆွေမျိုးတွေကကျွန်တော်ညင်းမယ်လို့ထင်ပြီးတော့တယောက်ပြောက်လိုက်ပြီးကျွန်တော်အကုန်လုံးကကျွန်တော်သဘောတူနေတယ်အဲကျွန်တော်အယမ်းချစ်ကြတာဆိုတော့ကျွန်တော်ပြောချင်တာဗာလည်းမသိဘူးเนาะ။ပြန်ရပါပြောရရင်ဆွေမျိုးတွေတစ်ချန်ထဲမှာစွစွစီစီနဲ့ပြောရင်းနဲ့เนาะချင်းမြောင်းနေလို့ခံစားရတယ်။စကားကြုံရင်းနဲ့ထည့်ပြီးပြောပြတာเนาะ။တချို့လည်းသိချင်နေမှာဆိုလို့မမေးဘဲနဲ့ကျွန်တော်အရင်ပြောပြချင်တာအဲ့ဒါမျိုးဆို။မဆိုတော့သူကျွန်တော်ကသူ့ကိုရသွားတာဗောနော်အဲ့လိုမျိုးပေါ့။ကရင်လူမျိုးတွေကရမ်းချင်းချင်းကြက်ကြက်နဲ့အလိုမျိုးဖူးဆူးစီစီနေတာရမ်းကြိုက်တယ်ကျွန်တော်တို့လူဟိုအာတိုင်းရင်းသားတွေကဆိုတော့ဒီနေရာမှာချင်းချဲနေတဲ့အရာကိုပရောဖက်တွေကခံစားလာရတယ်ကျောင်းသူကျောင်းသားတွေခံစားရတော့အဲလီရှဲစီသွားပြီးကျွန်တော်ခြေဝန်းတဲ့အချက်ကိုကျွန်တော်ရောက်ချင်တယ်ဒီခြေဝန်းသောနေရာစောက်ဦးစောက်ဖို့ရန်တွေ့တဲ့သားတွေကိုသွားခုတ်ပြရစီညီကောင်မမများတင်းရဲ့အတ္တတာထဲမှာကျင်းမြောင်းပြီးတော့ငါကျေဝင်းတဲ့အရက်ကိုရောက်ဖို့လိုနေပြီငါရဲ့ရထားတဲ့အသိဉာဏ်လေးကအရင်ကျင်းမြောင်းနေသေးတယ်ငါကျေဝင်းတဲ့အရက်ကျေဝင်းတဲ့အသိဉာဏ်ကိုရဖို့လိုရတယ်ငါနှလုံးသားအရင်ကျင်းမြောင်းနေတယ်ငါကျေဝင်းသောနှလုံးသားကိုရဖို့လိုပြီးဆိုတော့အချိန်လေးကိုမတက်မလန်းမချင်းတင်းရဲ့အတ္တတာဘယ်တော့မှကျေဝင်းတဲ့အရက်ကိုမရဘူးဖခင်ကတော့တင်းကိုမြားပြားကျေဝင်းတဲ့ဥစ္စာပစ္စည်းကျွေဝါခြင်းတိုးတက်ခြင်းအောင်မြင်ခြင်းနဲ့ကျေဝန်းသောကြီးမားသောပိတ်သိမ့်တဲ့အသုံးပြုဖို့ရန်အတွက်ဘုရားသခင်ပြင်ဆင်ထားတယ်။ဒါပေမဲ့ဘုရားသခင်ရဲ့ခေါ်ခြင်းတဲ့ကျေဝန်းခြင်းတဲ့ရောက်ဖို့ရန်အတွက်သင်ဘုရားသခင်ရှိမှမအော်ဟစ်တက်ဖို့လိုတယ်။ဟာလေလုယ။အဲ့တော့တမန်ကျမ်းစာတော်မှာပြောလဲဆိုကျွန်ုပ်ဒီတဲ့ချင်းမြောင်းသောအရက်ကအော်ဟစ်တဲ့အခါမှာဘုရားသခင်ကကျွန်ုပ်ကိုကျေဝန်းသောအရက်ကိုပို့ဆောင်တော်မူတယ်။သင်ကဒီနေရာလေးမှာခြေနဲ့ရောင်ရဲနေတဲ့ပြည်ဘယ်တော့မှမတိုးတက်ဘူး။ကျွန်တော်တို့ကအရင်ရောင်ရဲတက်တယ်ချင်းနဲ့လုံးနဲ့2023မှာရခဲ့တဲ့အချိန်လေးနဲ့အဆင်ပြေတာပဲ2024လေးလည်းဒီလိုလေးပဲလိမ့်ပဲလိမ့်ပဲနဲ့သွားကြတာပေါ့သ
တင်းရဲ့2023မှာချင်းမြောင်းနေတယ်ဒီ area မှာတော့ငါချင်းမြောင်းနေတယ်ဒီနေပင်မှာတော့ငါချင်းမြောင်းနေတယ်ငါ့ရဲ့အသက်တာမှာဒါတွေတော့ချင်းမြောင်းနေတယ်စိတ်ရှည်ခြင်းမှာငါအရန်ချင်းမြောင်းနေတယ်သူတစ်ပါးကိုပေးခန့်ခြင်းထဲမှာငါအရန်ချင်းမြောင်းနေကိုဖို့ကိုဖို့ကြီးပဲသူများကိုတစ်ခါမှမပေးခဲ့ဘူးကျွန်တော်ပြန်ပြောမယ်ဒီမှာဒီနေရာရှိရလို့ပြန်စစ်ခိုင်းမယ်ဆိုရင်2023မှာတင်းဘယ်လောက်ပေးခဲ့တယ်ပြန်စစ်ကြည့်ပါတလားမှာတစ်ချိန်သူတစ်ပါးစီမှာသွားပြီးတော့မျိုးစေ့ကျဲတာရှိဘူးလားအဲ့လိုပြန်စဉ်းစားရင်တချို့လာတွေကျင်းနိုင်တချို့လာတွေကမဆိုင်ပြုံးနိုင်တချို့လာတွေကကိုယ်အသုံးစိတောင်မနေကာဘာဖြစ်အောင်လုပ်နေရတာသူများကိုပေးကမ်းခြင်းဆိုရနေမြေအရင်ချင်းမြောင်းနေဆိုတဲ့အရာကိုယ့်ရဲ့အသက်တာမှာဒီအချိန်နဲ့အသက်တာထဲမှာကိုယ့်ကိုယ်ချင်းမြောင်းနေတဲ့ငါခြေဝန်းတဲ့အရက်ကိုရောက်ကိုရောက်ရမယ်ခြေဝန်းတဲ့အရက်ကိုငါသွားဖို့လိုအပ်နေတယ်လို့သင်မဆုံးဖြတ်မချင်းသင်ရဲ့ဝိညာဉ်သက်တာတိုးတက်လာစရာအကြောင်းမရှိဘူးသင်ပိုင်ဆိုင်ရတဲ့ဥစ္စာပစ္စည်းတိုးတက်လာစရာအကြောင်းမရှိဘူး။သင်ရဲ့လုပ်ငန်းချေဝန်းစရာအကြောင်းမရှိဘူး။အော်ငါလုပ်ငန်းလေးက2023မှာအဆင်ပြေခဲ့တာပဲ2024လည်းဒီလိုလေးပဲသွားတာပေါ့။အဲ့လိုသာသွားကြည့်2024ကိုရင်လည်းသင်လိမ့်ဖဲလိမ့်ဖဲနဲ့ဒီချိန်လေးတွေကတိုးတက်မှာမဟုတ်ဘူး။ညီကောင်မောင်တို့အများငါရှိတော့အရက်ကအရန်ချင်းမြောင်းနေဆိုရအရင်မြတ်တတ်ပါစေ။သင်ရဲ့ဝိညာဉ်မျက်စိကိုဖွင့်ပြီးငါနေရမယ့်အရက်ကဒီရက်မဟုတ်သေးဘူး။ငါတာ၍ချေဝန်းတော့အရက်ကိုသွားရအောင်မယ်။ hallelujah ။ငါရဲ့နေရာကတာ၍ချေဝန်းတော့အဆောက်အဦကိုငါတည်ဆောက်ရအောင်မယ်။အာမင်ဘုရင်တော်ပြတ်တိုင်းဖွင့်ပြပါစေတင်ချင်းမြောင်းတဲ့နေရာမှာခြေနဲ့နေသေးသူရဲ့ရောင်ရဲနေသေးသူရဲ့ဘုရားသခင်တင့်ကိုခြေဝင်းတဲ့အရက်ကိုမပို့ဆောင်နိုင်ဘူးအခု prophet ကျောင်းသားတွေခြေလန်းလန်းပြီအဲ့တော့ဒီနေရာမှာခြေဝင်းတဲ့အရက်ကိုရောက်ဖို့ဆိုရင်သူ့ဘာသူရောက်တာမဟုတ်ဘူးတိဆောက်ချင်းဆိုချင်အစာဦးဆောက်ဖို့လိုအပ်လာတယ်အဲ့လိုအစာဦးတိဆောက်ချင်းလှုပ်ဖို့ရတဲ့ဘာလို့လဲတက်သားလို့လဲဒီတသားတွေတစ်ပင်တွေသွားခုတ်ဖို့ရန်အတွက်တမ်းမြတ်တော်ပစိသူတို့မှလိုအပ်တယ်ဟာလေလုယာသင်ချင်းမြောင်းနဲ့အရက်ကနေကျေဝန်းနဲ့အရက်ကိုသွားဖို့လူ၁၀ယောက်ကိုကြည့်ရှုနိုင်တဲ့နေရာကနေလူအယောက်၅၀ကိုကြည့်ရှုနိုင်ဖို့သင်ရဲ့လုပ်ငန်းက350နဲ့ရင်းနှီးမြှုပ်နှံထားတဲ့လုပ်ငန်းကနေ300နဲ့ရင်းနှီးတဲ့လုပ်ငန်းကိုချဲ့ထွင်နိုင်ဖို့သင်မှာထက်မြက်သောပစိန်လိုပါတယ်ထက်မြက်သောပစိန်လိုပါတယ်ထက်မြက်သောပစိန်လိုအပ်တယ်အဲ့ဒါကဘာကိုပြောလဲဆိုရင်ပိတ်သိမ့်ဖြစ်တယ်သင်နဲ့ကျွန်တော်ရဲ့အသက်တာကလက်ကန်ယိုးနဲ့တူတယ်အဲ့ဒီလက်ကန်ယိုးကဘလောင်းရွှေတွေနဲ့စီချေပြီးထားတာအပေါ်ကထက်သောပစိန်ကောင်းမပါလာဘူးဆိုရင်အဲ့တုတ်လေးကဘာမှအသုံးမဝင်ဘူးဘလောက်ကောင်းတဲ့တစ်သားနဲ့ပဲလှုပ်ထားလှုပ်ထားဘလောက်ဖိုးတန်တဲ့တစ်သားနဲ့ပဲလှုပ်ထားလှုပ်ထားဘလောက်ပဲပစိန်ရိုးရဲ့လက္ခဏာပုံစံပေါ်ပါလိမ့်စေဒီပစိန်ရိုးကိုအလုတ်ဖြစ်စေတာကသူ့ပေါ်မှာထက်မြက်တဲ့ပစိန်အသွာခေါင်းကလာချိတ်ဆက်မှရတာဒီနေ့တော့မှကျွန်တော်တို့ယုံကြည်သူဖြစ်တဲ့အမှုတော်ဆောင်အနေနဲ့ကျွန်တော်တို့ကိုယ့်ကိုယ်ပြင်ဆင်ပြီးတော့မှသွားတဲ့အခါမှာသင်ပိုင်းသင်ဘလောက်ပဲယုံကြည်သူရုပ်ပေါက်ပေါက်ယနေ့ချင်းခံပြီလားခံပြီးပါပြီဘုရားကြောင့်ပုံမှန်တက်လာတက်တာပေါ့အလုံငွေထဲလာထဲ့တယ်လေအစားအစာစုတောင်းနေပါလားလာလာတယ်ပုံစံကြည့်လိုက်ရင်တော့ခရိယန်ရုပ်တော့ပေါက်သားပဲလက်ကင်ယိုးလေးကတော့လှသားပဲဒါမဲ့ဒီယုံကြည်သူခရိယန်အသက်တာကိုထက်မြက်စေတဲ့ထိုးဖောက်စေတဲ့သင်ခုံးလိုက်တာနဲ့ချက်ချင်းပြတ်သွားပြီးတော့ဟာလေလုယာဖြိုးဖျက်ခြင်းတွေတိဆောက်ခြင်းတွေလိုအပ်တဲ့ပစိန်ကောင်းသင်ရဲ့အသက်တာမှာလိုအပ်တဲ့တနည်းအားဖြင့်ပိတ်သိမ့်ပိတ်သိလိုအပ်တယ်နှုတ်ဘက်တော်ကိုနားလည်အောင်လို့လေ့လာပြီးတော့မှပြန်ပြီးဝင်ငှတာနဲ့ပိတ်သိမ့်နဲ့ဝင်ငှတဲ့နှုတ်ဘက်တော်အရန်ကွာချတယ်ကောင်းမွန်စွာနဲ့အသံကောင်းလွန်းလို့ဆိုလိုက်တဲ့သချင်းတစ်ပုံနဲ့ပိတ်သိမ့်ပါတော်သူတယောက်ဆိုလိုက်တဲ့သချင်းရဲ့တက်ရောက်မှုကြံအရန်ကွာတယ်ဟာလေလုယာကိုဆရာဒေးဗစ်ဒီနေရာမှာကျွန်တော်ပီယန်နိုတီးပွင့်တော့ခေါ်တယ်သူတော်လွန်းလို့ကျွန်တော်ခေါ်ရမှာမဟုတ်တော့ပါတယ်တော်တာတော့တော်ပါတယ်အဲ့လိုပြောရတယ်နော်ကိုရဲ့ခေါင်းဆောင်တွေကလုံးအရင်တော်ပြီးသားပဲကိုမမချိမြမချိချိမြမဲ့တော့မရှိတော့လေနောက်အဲ့တော့ကိုပဲချိမြတော့ပေါ့အရင်တော်တယ်သူ့ကိုတော်လို့ကျွန်တော်ဒီနေရာမှာထိုင်ခိုင်းတာမဟုတ်ဘူးကျွန်တော်ဘာကိုယူရလဲသိလားဟောတော်လို့လဲပါပါတယ်နော်အဲ့လိုပြောလို့တော်တာကိုချိပြီးကျွန်တော်ထိုင်ခိုင်းတာမဟုတ်ဘူးအဲဆိုလို့ဒါတော်တာကိုချိပြီးထိုင်ခိုင်းတာမဟုတ်ဘူးကျွန်တော်ဘာကိုလိုချင်လဲဆိုသူ့စီကစီးထွက်လာမယ်ပိသိက်သူတီးခတ်လိုက်တဲ့ခါမှာစီးထွက်လာမယ်ပိသိက်ဟာလေလုယာပိသိက်ကအရင်ရေးကြည့်တယ်လူတိုင်းတီးနိုင်ပါတယ်ဒါမဲ့ပိသိက်ချင်းတော့ကွာတယ်
လူတိုင်းဟောနိုင်ပါတယ်လေ့ကျင့်လိုက်ရတယ်ဟောဟောတက်သွားလိမ့်မယ်မဟောတဲ့ဆရာတက်တဲ့စီလာတင်เนาะဒါကျန်းစာကြောင့်မှကျွန်တော်ကဘလို့တရားဟောရမလဲဆိုတော့ကိုเนาะအွန်လိုင်း9ခုနဲ့ကျွန်တော်ကသင်ပေးတာเนาะလိုရင်းတူရှင်းနဲ့တခါတည်းဒီဟာသင်ပြီးတာနဲ့တပတ်တွင်းတရားဟောတက်သွားအောင်ကျွန်တော်ကသင်ပေးတဲ့သူတရားဖြစ်တယ်ဟောတက်သွားလိမ့်မယ်အဲ့နီးစနစ်တွေဒါလိုက်ပြီးလေ့ကျင့်ကြည့်ဒါမှမဟုတ်ဘာကွာလဲဘိတ်သိက်ထက်မြတ်တော်ပစိန်ကောင်းသင်အသက်တာထဲမှာရှိပြီလားသင်ကိုထက်မြတ်စေတဲ့ဝိညာဉ်ရေးရထက်မြတ်မှုဖြစ်တဲ့ဘိတ်သိက်သင်စီမှာရှိပြီလားဘိသိက်ဆိုဘာကိုခေါ်လဲဆရာဘိသိက်ဆိုတဲ့အရာကသင်ပြုနိုင်သောအရာတစ်ထက်သာလွန်ထူးခြားစွာဘုရားခင်ရဲ့ကုညီမဆာခြင်းတကူတော်ဖြစ်တယ်။သင်စကားလေးပြောတဲ့အခါမှာသင်စကားပြောတဲ့အခါမှာစကားကအာထစ်အာထစ်နဲ့မပြောတတ်ဘူး။ဒါမဲ့သင်မှာဘိသိက်ရောက်လာတဲ့အခါမှာအဲ့အာထစ်အာထစ်ပြောနေတဲ့အရာကပဲသူ့ကိုဝိညာဉ်တော်ကတို့ထိပြီးအသက်တာပြောင်းလဲသွားစေတယ်။ဟာလေလုယာ။တချို့ကဘိသိက်ရှိတဲ့အခါမှာစကားများကြီးပြောစရာမလိုဘူး။တချို့ကစကားကိုအခွန်တရားလောက်ပြောတယ်။ဘိသိက်မရှိတဲ့အခါကျတော့အဲ့စကားအခွန်တရားကအရာမရဘူး။မပဘူးကိုထပြီးပြောမှာကိုလူတွေကကြောက်နေကြဘာကြောင့်ဆိုတော့ဒီတယောက်စကားရှည်ပြန်ပြီဒါမဲ့ဘိတ်သိရှိတဲ့ခါကျတော့အများကြီးမပြောအောင်တခွန်ပဲထပြောတာအဲ့ဒါကအရာရောက်တယ်လူတွေကနားထောင်ရတယ်ခေါင်းဆောင်တွေကနားထောင်ပြီးလိုက်လို့ကြဘာကွာတာလဲဘိတ်သိစီးပွားရေးထဲမှာဘိတ်သိရှိလာပြီဆိုရင်သူများတွေမသိတဲ့အရာမမြင်တဲ့အရာတွေကိုကမြင်တတ်လာတယ်တွေ့လာတယ်အဲ့ဒါကိုလှုပ်တဲ့ခါမှလည်းပဲအောင်မြင်ရတော့ခွင့်ရရရှိတယ်ကိုတော်လုံးတန်လုံးလို့မဟုတ်ဘူးကိုကငွေကြီးကျွယ်ဝလုံးလို့လည်းမဟုတ်ဘူးတချို့ငွေကြီးအရန်ကျွယ်ဝတယ်သူဘာစီးဝိုက်လုံးလို့လောက်မှမသိတဲ့သူအများကြီးပဲလှုပ်တယ်ရှုံတယ်လှုပ်တယ်ရှုံတယ်လှုပ်တယ်ရှုံတယ်အလိန်ခံရတယ်ဒါပေမဲ့ဘိတ်သိရှိတဲ့ခါမှာ10သိန်းနဲ့စတဲ့လုပ်ငန်းကလည်းတိုးပွားခြင်းရှိလာတယ်သိန်း50နဲ့စတဲ့လုပ်ငန်းကလည်းတိုးပွားခြင်းရှိလာတယ်ငွေကြီးကျွယ်ဝခြင်းနဲ့ဘလောက်စိုက်နိုင်တယ်လဲဘလောက်လှုပ်နိုင်တယ်လဲဆိုတာမမှုန်တည်းဘိတ်သိလိုအပ်တယ်ဘိတ်သိရှိလာတဲ့ခါမှာသင်စေကူသားတဲ့နေရာမှာလည်းပဲသင်ကစေးတာမကူရသေးဘူးလူတွေကကျမ်းမာခြင်းရသွားတယ်ဟာလေလုယာเนาะဒေါက်တာရဲရင်เนาะအဲကျွန်တော်ရဲ့ဒီမှာခုနက PA လုပ်ပြီးတဲ့ဒေါက်တာရဲရင်ဆိုဆရာအာဆရာနဲ့လာပြီးကောင်ဆယ်လင်းလာလုပ်ပြီးဆိုရင်ယောဂါတဝက်လောက်ကတက်တာသွားပြီဆရာမျက်နှာကိုမြင်လိုက်တာနဲ့ကျမရဲ့ယောဂါတွေတဝက်တက်တာသွားတယ်အဲဘိတ်သိရှင်လုံးဝတရားရခိုင်တော့မှပျောက်ကင်းသွားမှာဟာလေလုယာဘိတ်သိရှိလာရင်ကိုလှုပ်ဆောင်တဲ့နေပြအတီးတီးထဲမှာထူပါအောင်ပြင်ချင်းရလာတယ်အဲ့ဒါကကိုစွမ်းတတိမဟုတ်ဘူးကိုလှုပ်တတ်တာနည်းနည်းလေးဒါမဲ့လှုပ်လိုက်တဲ့အရာကကျန်တဲ့သူတွေအများကြီးလှုပ်နေတဲ့အရာတက်ပူပြီးထူချာပြီးတော့ခေါင်းဆောင်က MD ကကိုအထက်လူကြီးကသဘောချပြီးဟာတော်လိုက်တာတကယ်တော့ကိုလှုပ်လိုက်တာဘာမှမဟုတ်ကိုကိုသိတယ်တည်တည်လေးလှုပ်လိုက်တာပဲဒါမဲ့ဘိတ်သိရှိတဲ့ခါကျတော့အဲ့ဒါကထူပါအောင်မြင်မှုဖြစ်လာတယ်ဒီတရားဟောချက်ပဲသူလည်းဒီတရားဟောချက်ဟောတာကိုလည်းဒီတရားဟောချက်ဟောတာသူလည်းဒီသချင်းကိုဆိုတာကိုလည်းဒီသချင်းကိုဆိုတာမတူဘူးဘိတ်သိရှိတဲ့ခါမှာတကယ်ပဲကိုးကွယ်တဲ့သူရဲ့နှလုံးသားထဲမှာဘုရားရဲ့တူတီချင်းကိုခံစားရတယ်မျက်မှောက်တော်ကိုခံစားရတယ်ခုနကဒီနေ့နေ့လယ်မှာကျွန်တော်တို့เนาะဒီနေ့ညနေခင်းphrase report မှာကြားတဲ့အတိုင်းပဲကိုးကွယ်ခြင်းတဲ့မှာတကူတော်ကစီးစင်းလာပြီးကျမ်းမာခြင်းရသွားတယ်အဲ့ဒီတတိခံချက်တွေဒါဒီနေရာမှာပြောမယ်ဆိုပြောမကုန်အများကြီးရှိတယ်တတိခံချက်တွေအများကြီးရှိတယ်အဲ့ဒီမျက်မှောက်တော်ကဘယ်သူတွေသဲဆောင်တာလဲခုနဦးဆောင်နေတဲ့သူတွေရဲ့နှလုံးသားအသက်တာထဲမှာဘိတ်သိရှိတဲ့ခါမှာမချိုးဖြတ်နိုင်တဲ့လူတွေကဘလုံးမချိုးဖြတ်လို့မရတဲ့လူတွေကဘလုံးမကုသလို့မရတဲ့ယောဂါတွေကမျက်မှောက်တော်ထဲမှာအကုန်လုံးပျောက်ကင်းသွားတယ်ချိုးဖြတ်ခြင်းတွေဖြစ်လာတယ်ဟာလေလုယာဘာရှိလို့လဲထက်တော်ပစိန်ရှိတဲ့အခါမှာဘလောက်မှကြောတဲ့အသစ်ပင်တွေပဲဖြစ်ဖြစ်အကုန်ပြိုလဲနိုင်တော့ခွင့်ကိုရရှိတယ်ဒါကြောင့်ဖခင်ကပြောတင့်ကိုနှုတ်ပဲဖြိုချဖြစ်စီးမှောက်လဲရတော့ခွင့်နဲ့တီဆောက်စိုက်ပြိုးရတော့အခွင့်မင်းကအနှင်းထားတယ်တိုင်းနိုင်ငံများပေါ်မှာအာမင်တင်းနဲ့ကျွန်တော်ကဖြိုလဲဖို့ဖြိုချဖြစ်စီးမှောက်လဲဖို့ရန်အတွက်ဘုရားတင်ကိုဘိတ်သိပ်ပေးထားတယ်။အဲ့ဒါကကျန်တဲ့သူတွေမရတဲ့လောကကပညာရေးတွေကမပေးနိုင်တဲ့အရာဖြစ်တယ်။လောကကအဖွဲ့အစည်းတွေကမပေးနိုင်ဘူး။ယာဒုတော့ပေးတတ်လိမ့်မယ်။ပညာရောသင်ပေးလိမ့်မယ်။ဒါမဲ့အိုက်သေးကနေထိုးဖောက်အောင်မြင်နိုင်တဲ့ဘိတ်သိပ်ကတော့ဘုရားစီရပဲလာတယ်။အာမင်။ဒါကြောင့်မလို့ဒီထက်မြက်တဲ့ပစိန်ရှိမှသင်ကဖြိုလဲနိုင်မယ်။အဲ့ဒီဖြိုလဲထားတဲ့နေရာမှာတိဆောက်ခြင်းကိုသင်ကလုပ်နိုင်မယ်။ဒါပေမဲ့ဒီပစိန်ကလေအခုနောက်မှာကျွန်တော်ဖတ်သွားတဲ့အဖြစ်ပြက်လေးထဲမှာဆိုရင်ခုံရင်နဲ့ပစိန်အယိုးကနေကျွတ်ထွက်သွားပြီးတော့ရေထဲကိုပြုတ်ကျသွားတယ်။ယော်ဒန်မြစ်ထဲကိုပြုတ်ကျသွားတယ်။ပစိန်ဆိုတာကဒါဖော့နဲ့လုတာမဟုတ်ဘူးလေ။တန်နဲ့လုတာဟုတ်။ကြတာနဲ့ချက်ချင်းပဲရေအောက်ထဲကိုမြုပ်သွားတာ။ကိုတော်ကြီးခတ်လာပြီးကျွန်တော်တို့ဒီပစိန်လေးကငှားလာတာ။ဖြစ်တတ်ပါတယ်เนาะဒါเจ้าသူเจ้าသားတွေဆိုကျန်းစာเจ้าသူเจ้าသားတော့ပစံမရှိဘူးတော့เนาะဒီလိုပေါ့အဲ့ခေတ်ကလေးကပစိန်လေးတစ်ခုတောင်မှเจ้าကမဝယ်နိုင်ဘူးပ
ဘယ်လောက်တောင်အချိန်နေဆိုလဲပစိန်လေးတွေကလူရကြောစမ်းစာចောင်းသူចောင်းသားလာတာ fees လည်းမပေးဘူးထင်ပါတယ်ယုံကြည်ခြင်းနဲ့လာပြီးတော့မှကျွန်တော်တို့ဒါ interview တွေမှာတွေ့ရတယ်ဘယ်သူထောက်ပံ့မှာလဲဖျားတယ်ဘလို့ဖြစ်ပြီးရောက်လာယုံကြည်ခြင်းနဲ့လာတာဆရာ fees လည်းမသွင်းဘူးတလသွင်းလို့သွင်းလို့နဲ့ဆောင်းဆောင်းကြီးကိုးလာတာကုန်သွားတယ် fees မသွင်းတဲ့သူတွေကလည်းရှိတယ်တရားလူတွေမပါဘူးเนาะတရားလူတွေ fees အကုန်သွင်းမှာအာမင်အဲ့တော့သူတို့စီမှာလည်းဒီငွေချင်းမရှိတဲ့ခါကျပစိန်တလက်တောင်မဝယ်နိုင်ဘူးလူများစီကသွားငှားရတဲ့ရွာတွေကနေပြီးတော့အဲ့ပစိန်ကကျသွားပြီညီကောင်မများပစိန်ရှိမှပဲသင်ခုတ်လဲနိုင်မယ်ပစိန်ရှိမှပဲသင်တည်ဆောက်နိုင်မယ်အဲ့ဒီပစိန်ကတခါတည်းရံမှာ loose ဖြစ်တယ်ချောင်တက်တယ်ကျွတ်ထွက်သွားတက်တယ်တခါနေမှာအဲ့နာကအမေခံပုံစံမျိုးမသုံးဘဲနဲ့ထားတတ်တယ်ပစိန်မရှိလို့နေနိုင်လားနေနိုင်ပါတယ်ပစိန်မရှိလို့ပစိန်ကပျောက်တတ်တယ်ဒီဟာမရှိဘဲနဲ့နေလို့ရလားရတတ်ပါတယ်ဒါပေမဲ့သင်ပေတော့မှတိဆောက်ခြင်းသင်တတ်တာမှလုံးလို့မရဘူးညီကောင်မတို့မှကျွန်တော်ပြောပြချင်သင်နဲ့ကျွန်တော်ကဝိညာဉ်လူဖြစ်တယ်ကျွန်တော်တို့ခြေလမ်းသမျှရအားလုံးကဝိညာဉ်ထဲမှာအကျိုးသက်မှုရှိတယ်သင်ကသာမသိတာသင်ဖျားကြောင်းလာတဲ့ခါမှာစာတန်နိုင်ငံပြိုလဲတဲ့ရာရှိတယ်သင်ဖျားတဲ့ကွန်လက်မြောက်ပြီးကိုယ်ကွယ်လက်ရှိမှာစာတန်နိုင်ငံပြိုလဲသွားတာရှိတယ်သင်ရဲ့မိသားစုတွေမှာခြေခုပ်ယူထားတဲ့မြို့ရိုးမြို့ပြတွေကပြိုကျသွားတယ်ဟာလေလုယသင်ကဆူတောင်းလိုက်တဲ့ခါမှာအဲဆူတောင်းကြသင်တို့ကတမယိုးကျဆူတောင်းခြင်းလေးဖြစ်ကောင်းဖြစ်လေဒါပေမဲ့သင်ဆူတောင်းလိုက်ခြင်းနဲ့မှာတကူကစီးထွက်ပြီးစာတန်နိုင်ငံပြိုလဲသွားတယ်သင်ကပြိုလဲနေတော်သူဖြစ်တဲ့စာတန်နိုင်ငံပြီးရင်သင်ကကောင်းငင်ဖျားခင်နိုင်ငံတော်ကိုတည်ဆောက်နေတော်သူဖြစ်တယ်ကျွန်တော်တို့ကဝိညာဉ်လူဖြစ်တယ်ဝိညာဉ်နေပေတဲ့မှာကျွန်တော်တို့ရဲ့တည်ဆောက်ခြင်းစိုက်ပျိုးခြင်းဖြိုလဲခြင်းတွေကရှိနေတယ်ဒါကြောင့်ကျမ်းစာထဲမှာငါတို့ကအသွေးသားရှိတဲ့ယံသူတွေနဲ့တိုက်လှန်နေရတာမဟုတ်ဘူးတဲ့ကောင်းကင်ရဲ့အထွတ်မြတ်အာဏာဆက်တွေနဲ့ဝိညာဉ်နေပေတဲ့မှာအစိုးရတော်မင်းတွေနဲ့ငါတို့ကတိုက်လှန်နေရတော်သူဖြစ်တယ်တမန်တော်ရှိပါညီကောင်မတို့များသင်ကသာတတိမရထားရင်နေရင်နေလိမ့်မယ်ဒါမဲ့စာတန်ကတော့သင်တို့တစ်ချိန်လုံးချောင်းမြောင်းနေဘာကြောင့်လဲသင်ရဲ့အရွေးတစ်ခုကသူရဲ့တိုင်းနိုင်ငံတစ်ခုလုံးကိုပြိုကျသွားနိုင်လောက်တကူကြီးမှဆိုတော့ तू ကောင်းကောင်းသိတယ်။တင်ရတာတတိမထားတာဒါပေမဲ့ तू ကကောင်းကောင်းသိတယ်။တင်ရအရွေလေးတစ်ခုပဲ။တင်ရလက်လေးတစ်မြောက်လေးပဲ။တင်ရနှလုံးသားဖျားပဲတလှဲ့လေးမှသူ့ရဲ့တိုင်းနိုင်ငံပြိုကျပြီဖျားရဲ့နိုင်ငံတော်ပေါ်ပေါက်လာမယ်ဆိုတော့ तू ကောင်းကောင်းသိတယ်။ဟာလေလုယ။အာမင်။ကျွန်တော်တို့အများကြီးသိတ်လို့ဆရာမလို့တခုတ်လေးပဲ။ကျွန်တော်အများတန်းပြောသလိုကျွန်တော်တို့ခုတ်ရင်တစ်ချက်ခုတ်နှစ်ချက်ပြက်ကိုမြင်စင်းစားဒါပေမဲ့ဖျားကတစ်ချက်ခုတ်ရင်လူတလောက်ပြတ်သွားတယ်။တင်အချက်တရာလူလားအချက်ငါးရလူလားလူသမားအားလုံးပြတ်တယ်။ဟာလေလုယ။အဲ့ဒီတခုတ်လေးထဲမှာဘိတ်သိပ်ပါသွားတဲ့ခါမှာပြုတ်လဲခြင်းမျိုးများစွာဖြစ်လာတယ်။အဲ့ဒီຢာဒီနေရာမှာဘုရားသခင်တိဆောက်ခြင်းပေါ်ထွက်လာ။ဒါကြောင့်သင်နဲ့ကျွန်တော်ကတိဆောက်ခြင်းစိုက်ပျိုးခြင်းကိုဖြိုလဲခြင်းတွေကိုလုပ်နေရတဲ့ဝိညာဉ်ရေးရာတခုတ်သမားတွေဖြစ်တယ်။အဲ့လိုအတွက်ကျွန်တော်တို့မှာဘာလို့လဲ?ထတ်တော်ပစိန်လို့တယ်။ဒါမှဒီပစိန်ကပျောက်ရှာတက်ပျောက်ရှာတက်တယ်တုံသွားတက်တယ်။ဒါကြောင့်မလို့เนาะဒီပစိန်ရောက်လာတဲ့ခါမှာဒီပစိန်ကဖြိုလဲခြင်းကိုဖြစ်တယ်။တနည်းအားဖြင့်ဘိတ်သိက်ရောက်လာတဲ့ခါမှာဖြိုလဲခြင်းကိုဖြစ်စေတယ်။ကျိုးပြက်ခြင်းတွေဖြစ်စေတယ်။ဒါကြောင့်ဟေရှာယအခန်းကြီး10ငယ်29မှာထိုကာလ၌သူဤဝင်ကိုဘင်းဤပခုံးပေါ်က၎င်းသူဤတဘိုးကိုဘင်းဤလေပြင်းပေါ်က၎င်းခြာရဤစူဝခြင်းကျေးဇူးကြောင့်တဘိုးပျက်စီးရ၏။အတူကပြောကြည့်အောင်စူဝခြင်းကျေးဇူးကြောင့်တဘိုးပျက်စီးရ၏ဝတ်တုံနေလို့တဘိုးပျက်စီးတယ်ဆိုတော့အေးဘာဖြစ်နိုင်ပါလဲသူရဲ့ဝိတ်ကြီးနဲ့တက်လိုက်တော့ဝတ်တဘိုးကကျိုးသွားတာနေမှာပေါ့အဲ့ဒါကိုပြောချင်တာမဟုတ်ဘူးညီကောင်မောင်တို့အင်္ဂလိပ်ကျမ်းစာထဲမှာဗာရေးထားလဲဆို because of the anointing oil because of the anointing hallelujah ဘိတ်သိက်ကြောင်းနဲ့စာတန်တင်ထားတဲ့တဘိုးတွေတင့်ကိုလေးလံစီတဲ့တဘိုးတွေအကုန်လုံးကျိုးပြတ်သွားစေလိမ့်မယ်တဲ့အဲ့ဒီတဘိုးကိုကျိုးပြတ်ဖို့တင့်ရဲ့တငငချင်းလာကူပေးလို့မရဘူးတင့်ရဲ့မိသားစုတွေကလာကူပေးလို့မရဘူးတင့်ရဲ့အလုတ်ထဲမှာရှိနေတဲ့အလုတ်ရှင်ကတင်ထားတဲ့တဘိုးတွေအလုတ်ထဲမှာပါဝင်ပတ်သက်နေတဲ့အလုတ်လုတ်ဖော်ဆောင်ဖက်တွေရဲ့တင်ထားတဲ့တဘိုးတွေအလုတ်လုတ်တဲ့သူတွေသိပါလိမ့်မယ်ဆွေမျိုးတွေကတင်ထားတဲ့တဘိုးတွေတင့်ကိုမောပန်းစေတဲ့တဘိုးတင့်ကိုပင်ပန်းစေတဲ့တဘိုးတင့်ကိုနာကျင်စေတဲ့တဘိုးတွေအလုံးကိုကျိုးပြတ်စေနိုင်တဲ့အရာကတင်ကျန်းစာကြောင်းဆင်းသွားလို့မဟုတ်ဘူးတစ်စီးတီးတော့မှတက်နေလို့လည်းမဟုတ်ဘူးပါလို့နေတာလေဘိတ်သိက်ဖြစ်တယ်အဲ့ဒီဘိတ်သိက်ရောက်လာပြီဆိုရင်တပိုးတွေအားလုံးကြိုးပြတ်စရာအကြောင်းဖြစ်တယ်ဟာလေလုယအဲ့ဒီဘိတ်သိက်ကထမြတ်တော့ဘိတ်သိက်ဖြစ်တယ်အဲ့ဒီဘိတ်သိက်ရောက်လာကျွန်တော်တို့ဝိညာဉ်သဘောကိုနားလည်လာတယ်ဝိညာဉ်နယ်ပယ်ကိုသဘောပေါက်ပြီးဝိညာဉ်ရမှာ spiritual sensitivity လို့ခေါ်တဲ့တကယ်ကိုအကင်ပါတဲ့ဝိညာဉ်ရအကင်ပါချင်ကျွန်တော်ရဲ့အတ္တမှာဖြစ်လာတယ်ဟာအဲ့ဘိတ်သိက်မရှိတော့ဝိညာဉ်ရမှာထုံထိုင်းပြီးတုံအာပြီးတော့ပြောလည်းမပေါ့ဘူးဒီလောက်အာပေါက်အောင်ဟောတယ်တရားဟောချက်နားတော့ကောင်းပါတယ်နပေါ့ဝိညာဉ်ရမှာအကင်ပါဖို့လိုတယ်အာမင်ဝိညာဉ်ရအကင်ပါတယ်ဆိုတာဒီလိုဒါအကုန်လုံးဒီရသိပါတယ်ကျွန်တော်ရမြန်မာစကားမှာရှိတယ်ဆယ်တန်းမအောင်ရင်နေအလိုက်တိတက်ဖို့လိုတယ်
တနည်းအားဖြင့်အကင်ပါဖို့လိုတယ်ဒီတယောက်ဘာလိုအပ်လဲဆိုတော့အကင်ပန်းစွာနားလေသဘောပေါက်တဲ့ခါမှာသူကနေရာပြေးချင်းခံရတယ်ကြီးမြောက်ချင်းခံရတယ်ပရိုမိုးရှင်းတွေတက်သွားတယ်လုပ်ငန်းထဲမှာជីជីဌာနဆိုင်ထဲမှာជីជីနေစရာအောင်မလုံးတော့အလိုက်တတိလောက်တက်ဖို့ပဲလိုတယ်အလိုက်တိတက်ဖို့ပဲလိုတယ်တနည်းအားဖြင့်အကင်ပါဖို့လိုတယ်ဆိုလိုသဘောတရားအကင်ပါတယ်ဆိုတာကဒီလူတယောက်ကိုသင်ကတောင်းလျှောက်ကိုယ့်ရဲ့ခေါင်းဆောင်ကိုရှိကသွားနေတဲ့သူကိုတောင်းလျှောက်မျက်ခြေမပြတ်ကြည့်နေတဲ့အခါကျမှသူဒီချိန်မှာမလုပ်ချင်တာလဲသူဘာဖြစ်စေချင်တာလဲသူဘာလုပ်တော့မှာလဲငါကဘယ်လိုနေရာကနေဝင်ကူညီပေးရမှာလဲအဲ့ဒါကိုအကင်ပါခြင်းလို့ခေါ်တယ်ကျွန်တော်ဒီမှာတရားဟောနေတာချောင်းနေတကုံစိုးနေပြီဆိုရင်အောက်ကနေကျွန်တော်ရဲ့ပီရထိုင်ပြီးတော့မှအေးဆေးပဲကြည့်နေအဲ့ဒါအကင်ပါတယ်လို့မခေါ်ဘူးချက်ချင်းပဲတောက်စီရေကိုပြင်ဆင်ပေးတာအကင်ပါတယ်လို့ခေါ်တယ်အဲ့လိုသဘောပေါက်ကဘာလို့ဘာဖြစ်နေဖို့လို့လဲကျွန်တော်ကသူကဘာလိုအပ်သွားမလဲဆိုတော့တစ်ချိန်လုံးကြည့်နေပေးဖို့လို့တဲ့ညီကောင်မများတန်ရှင်သောဝိညာဉ်တော်လှုပ်ရှားခြင်းတဲ့မှာသင်ကအကင်ပါစွာသူ့ရဲ့အရွေတိုင်းလိုက်ပါရွေရှားတတ်ဖို့ဆိုရင်သင်ရဲ့အာယုံအားလုံးကဝိညာဉ်တော်စီကိုရောက်နေဖို့လိုအပ်တယ်။ဘုရားသခင်စီကိုအာယုံစိုက်ထားဖို့လိုအပ်တယ်။ဝိညာဉ်ရေးရာကိုအာယုံစိုက်ထားဖို့လိုအပ်တယ်။နိုင်ငံရဲ့စီးပွားရေးအကူအပြောင်းမှာနိုင်ငံရဲ့နိုင်ငံရေးအကူအပြောင်းမှာဝိညာဉ်နေပြည်တယ်မှာဘုရားသခင်လှုပ်စေခြင်းနဲ့ရာများကြီးရှိတယ်။မတော်တဆနိုင်ငံရေးအခြေအနေပြောင်းလဲတာမဟုတ်ဘူး။ကျမ်းစာကိုဖတ်ကြည့်ပါကျမ်းစာထဲမှာနိုင်ငံအခြေအနေတွေနိုင်ငံရေးတွေပြောင်းလဲတော့မယ်ဆိုကြိုတင်ပြီးတော့ဘုရားရဲ့လူတွေကိုပေးသီထားတယ်။ဒီနိုင်ငံရဲ့အခြေအနေထဲမှာအမြဲတမ်းဘုရားသခင်ကသူ့ရဲ့လူမျိုးတွေကို shake လုပ်တယ်။အသင်းတော်တွေကို shake လုပ်တယ်။လှုပ်ရှားပလိုက်တယ်။အဲ့ထဲမှာအစ်မွေးဖွားခြင်းတွေအမြဲတမ်းပေါ်လာတယ်။သင်ရတာမသိတာ။သင်ရတာအကင်မပါတာဝိညာဉ်နဲ့ပေထဲမှာ။တချို့စီးပွားရေးသမားတွေအကင်ပါတယ်နော်။ကျွန်တော်ရဲ့မိတ်ဆွေတွေကပြောတယ်။နိုင်ငံခစ်ပြတ်တိုင်းမှာတတိယပြပေါ်လာတယ်။ဘာကြောင့်လဲသူတို့ကအဲ့ဒီခစ်ပြတ်တဲ့အချိန်မှာဘလို့အကျိုးမြတ်ရအောင်လုပ်ရမလဲလို့သူအမြဲတမ်းစဉ်းစားတယ်။တချို့အဲ့ခစ်ပြတ်တဲ့ထဲမှာဟာငါတို့ကပြတ်သွားပါပြီငါတို့ဘန်တွေကလည်းပိတ်ကုန်ပြီငါတို့ငွေကြေးတွေထုတ်လို့လည်းမရဘူးဟာနိုင်ငံရဒီလိုဖြစ်နေငါတို့သွားပြီတဲ့။စိတ်ပြတ်နေတဲ့အချိန်မှာတချို့ကစိတ်မပြောင်းအဲ့ဒါအခွင့်ကောင်းနေနဲ့အခွင့်ရေးနေနဲ့ကြည်မြတ်တယ်။ကျွန်တော်တို့ဝิญဉ်နေပေထဲမှာဘလို့အပြောင်းလဲတွေပဲဖြစ်ဖြစ်ဘလို့အခြေအနေတွေပဲဖြစ်ဖြစ်ကျွန်တော်တို့ဒီဝิญဉ်ရေးရမှာအမြဲထုတ်တတ်တော်တများဖြစ်ဖို့လိုအပ်တယ်။ကျွန်တော်လောကနဲ့ဆိုင်တဲ့ရောက်ကျွန်တော်ပြောတာမဟုတ်ဘူးနော်ဝိညာဉ်ရေးရမှာဘုရားခင်တင့်ကိုခြေလန်းလှမ်းစေခြင်းနဲ့အရာရှိတယ်ဝိညာဉ်ရေးရမှာတင့်ကိုနောက်တဲ့တဆင့်ပို့စေခြင်းပို့ခြင်းနဲ့အရာရှိတယ်ဘယ်ချိန်မှာလဲဆိုအဲ့လို shake ဖြစ်သွားတဲ့ချိန်တိုင်းမှာ노ထမှုသမိုင်းကြောင်းကိုကြည်တိုင်းမှာနိုင်ငံရေးနဲ့အမြဲတမ်းပတ်သက်တယ်နိုင်ငံတကာနိုင်ငံကို shake လုပ်လိုက်တိုင်းမှာဘုရားကဝိညာဉ်ရေးရမှာတကယ့်ကိုနောက်တဆင့်ကိုဆွဲခေါ်တဲ့အရာအမြဲတမ်းရှိတယ်ဒါကြောင့်ကျွန်တော်ယုံကြည်တယ်နိုင်ငံမြန်မာနိုင်ငံဒီလိုအခြေအနေဖြစ်တဲ့အရာကဘုရားခင်ရှိမှမတော်တဆမဟုတ်ဘူးကျိုတင်ကြီးရွယ်ကြံစီထားပြီးသားဒီအချိန်တွေကဘုရားခင်ကကြီးမားသောနှိုးထားမှုကိုပေါ်ပေါက်စေမယ်ဟာလေလုယပြိုလဲမဲ့သူမဟုတ်နောက်ထပ်အစ်တွေမွေးဖွားလာဖို့နောက်ထပ်တည်ဆောက်ခြင်းနဲ့ဖြစ်ပေါ်လာဖို့ဘုရားခင်ပြည့်စင်နေတဲ့မြင့်တက်သောသူကအဲ့ဒါကိုရတတ်လိမ့်မယ်မမြင်တော့တင်ကြံခဲ့လိမ့်မယ်အဲ့လိုမြင်တက်ဖို့အဲ့လိုဝิญဉေးရမှာဒီအချိန်မှာဘုရားခင်တော်လှုပ်ခိုင်းနေဒီအချိန်မှာတော်ဘုရားခင်လှုပ်ခိုင်းနေဆိုအကင်းပါဖို့တင်ပါလှုပ်ဖို့လိုရလေတန်ရှင်သောဝิญဉေးတော်တင့်ကိုဥဆောင်မဲ့ဝิญဉေးတော်တစ်ချိန်လုံးကြည်နေဖို့လိုအပ်တယ်အဲ့ဒါကဝิญဉေးရထက်မြက်ခြင်းဖြစ်တယ်တင်ရဝိညာဉ်ကြီးကတုံးနေတာဘလောက်ကြာသွားပြီလဲ။ကျန်းစာထဲမှာဒေသနာကျမ်းခန်းကြီး30ငယ်30မှာပစိမ့်တုံးသောအခါမသွေးပဲနေလျင်ตา၍အာထုတ်ရမည်။ပစိမ့်တုံးနေရတည့်ရသားနဲ့ပွေးဖို့အချိန်မယူမသွေးပဲနဲ့ဒီတိုင်းထားရင်တုံးသွားတယ်။ညီမမမများတင်ရဝိညာဉ်ကြီးကရှက်ဖြစ်မှုတင်ရဝိညာဉ်ကြီးကမှအကင်ပါဘူးတင်ရဝိညာဉ်ကြီးကထက်မြတ်မှုတင်ရဘိတ်သိမ့်ထက်မြတ်မှုကဘယ်ချိန်နေမှာတုံးသွားတယ်လဲ။ကျွန်တော်အချက်လေးချက်နဲ့ပြောပြချင်တယ်နံပါတ်1သင်ပြင်းရည်နေတဲ့ခါမှာသင်ရဲ့ပစိမ့်ကတုံးသွားတတ်တယ်ဒီချိန်မှာအလုပ်လုပ်ရတော့မယ်ပြင်းနေတယ်ဒီချိန်မှာအင်းဝီလီသွားပြောရတော့မယ်ပြင်းနေတယ်ဒီချိန်မှာလုပ်ငန်းရှင်တွေနဲ့သွားပြီးဆွေးနွေးညှိနှိုင်းရတော့မယ်သင်ပြင်းနေတယ်ဒီချိန်မှာအကောင်ဆုံး study လုပ်ရတော့မယ်သင်ပြင်းနေတယ်တချို့စီးပွားရေးလုပ်ငန်းရှင်တွေကျွန်တော်သိတဲ့မိသားစုတွေထဲမှာဆိုရင်ဒီကာလထဲမှာလုပ်ငန်းအစ်တွေအများကြီးကိုဆွန်ဦးတီထွန်းပေါ့နော်လှုပ်ဆောင်ရင်းနဲ့တိုးပွားအောင်မြင်သွားတဲ့မိသားစုတွေရှိတယ်ပုံမှန်လှုပ်ဆောင်နေကြတဲ့လှုပ်ဆောင်နေကြတမယိုးကြလုပ်ငန်းတွေကအလုံးမဖြစ်တော့ဘူးရပ်တန့်သွားတယ်နိုင်ငံခြားကဝင်လာမဲ့ပစ္စည်းတွေကရပ်တန့်သွားတယ်အစ်စ်မပြေတော့လုပ်ငန်းမလည်ပတ်နိုင်ဘူးအဲ့ဒါကိုညှိတွားပြီးတော့မှမနေဘဲနဲ့ဘုရားသခင်စီမှာဆူတောင်းတော့ဘုရားသခင်ကနောက်ထပ်စီးပွားရေးလုပ်ငန်းတစ်ခုကိုဖွင့်ပြရင်အဲ့ဒါအတွက်
ဘာလိုအပ်လဲ तू स्टडी လုပ်ဖို့လိုအပ်တယ် तू လေ့လာဖို့လိုအပ်ဆိုတော့ तू သိတော့ तू များတွေ all hit ဆဲဆိုညီးတွားပြစ်တင်ပြီး Facebook ပေါ်မှာပလူပြန်တဲ့ချိန်မှာ तू ကအဲ့ဒီ Facebook တို့အဲ့ဒီ YouTube ကိုသုံးပြီး तू ရဲ့နောက်ထပ်ခြေလှမ်းလှမ်းရမယ်ဉာဏ်ပညာအတွက် स्टडी လုပ်နေတယ်အချိန်တွေက तू နဲ့ကိုယ်နဲ့တွေ့ကြုံရခြင်းတူတူပဲဒါပေမဲ့ပါနဲ့စွာမိမိကိုယ်ကိုမိမိထက်မြက်အောင်လို့မသွေးပဲနေတဲ့သူကကြံခဲ့တာပဲကိုယ်ကိုထက်မြက်စီတဲ့သူကတော့ရှေ့ကိုရောက်သွားတာပဲဖခင်သခင်ကညီကောင်မမများလူတိုင်းကိုအသုံးပြုနိုင်တယ်လူမိုက်ကိုလည်းအသုံးပြုနိုင်တယ်လူစိုးလူပေလူတေတွေကိုလည်းအသုံးပြုနိုင်တယ်ရက်ွက်ထဲကအော်ဂျောလန်တွေကိုလည်းအသုံးပြုနိုင်တယ်ဒါပေမဲ့ဖခင်ခင်လုံးဝသုံးလို့မရတဲ့လူတစ်မျိုးတစားတော့ရှိတယ်ဘလို့သုံးလို့မရတဲ့လူမျိုးတစားရှိတယ်အဲ့ဒါပါလဲဆိုရင်ပြင်းကြည့်တော်သူဖြစ်တယ်တချို့ကအတန်ကောင်းတယ်ပြင်းတယ်တချို့ကအရေးချင်းရှိတယ်ပြင်းတယ်တချို့ကဘုရားခင်ရဲ့စုကျေးစုပေးထားတာတိတာထင်ရှားလွန်တယ်ဒါပေမဲ့ तू ကြိုးစားအားထုတ်ပြီးတော့မှလေ့ကျင့်ပြင်ဆင်တဲ့အရာမရှိဘူးပြင်းကြည့်ခြင်းပြင်းကြည့်တဲ့လူကကြံခဲ့ရတာပဲအချိန်တစ်ခုကိုရောက်လာတဲ့ခါမှာ तू နေခဲ့ရတာပဲနောက်တစ်ဆင့်ကိုမတိုးတက်တော့ဘူးအဲ့ကျွန်တော်တို့အမြဲတမ်းအားစိတ်ထုတ်ပြီးမိမိကိုမိမိပြင်ဆင်ခြင်းလုံလောက်ရိယာထုတ်ခြင်းထဲကနေသင်ရဲ့ထဲမှာထည့်ထားတဲ့ပစိန်ကတာ၍ထက်မြက်လာစေတယ်ဟာလေလုယကျွန်တော်တို့သွေးတော့သွေးတဲ့တချို့ကဘယ်ပေါ်မှာသွေးလဲဆိုအိယာပေါ်မှာသွေးတယ်ဂုံးကပ်ပေါ်မှာသွေးတယ်ဆိုဖာပေါ်မှာသွေးတယ်အန်တာတိန်းမန့်နေတဲ့သွေးတယ်တတောင်တတာပဲထက်မြက်ဖို့ရန်အတွက်သွေးတဲ့ခါမှာဖော့တုံးပေါ်မှာသွားသွေးလို့မရဘူးပျော့တဲ့နေရာအေးဆေးဆေးဖြစ်တဲ့နေရာမှာသွေးလို့မရဘူးမာကြောခက်ထန်တဲ့အရာမှာသွားပြီးသွေးမှမြန်ကျန်းစာတမဘာပြောလဲတန်ကတန်ချင်းကိုထက်စီတကယ်တော့တန်ကဖော်နဲ့ထိတဲ့ခါမှာထက်စီတကယ်လို့မရေးဘူးတန်နဲ့တန်ချင်းထိတဲ့ခါကျမှထက်စီတယ်တဲ့တင်ထက်မြတ်ဖို့ရန်အတွက်ပျော့ပြောင်းနူးညံ့အစဉ်ပြေခြင်းတဲ့မှာဘယ်တော့မှမထက်မြတ်လာဘူးတင် comfort zone မှာနေတာကြာလာရင်တနေ့တစ်ချာတနေ့တစ်ချာတုံးလာလိမ့်မယ်ကိုတုံးနေပြီဆိုသဘောပေါက်ငါ comfort zone ထဲမှာတော်တော်ကြာနေပြီ comfort zone ဆိုတာကတက်တောင်တက်တာဖြစ်တဲ့အခြေအနေထဲမှာငါတော်တော်နေလာခဲ့ပြီဆူတောင်းခြင်းနဲ့မှမမွေ့လျော်တော့ဘူးကျန်းစာဖတ်ခြင်းနဲ့မှမမွေ့လျော်တော့ဘူးနှုတ်ကပတော့ပြင်ဆင်ခြင်းမှမမွေ့လျော်ဘူး entertainment တွေကြားထဲမှာအာလူမှုရေးကိစ္စတွေထဲမှာကိုယ့်ရဲ့စီးပွားရေးထဲမှာကိုမိသားစုအရေးကိစ္စတွေထဲမှာတက်တောင်းတတားလေးတနေ့ဝင်နေဖျားအကြောင်းတစ်ချိန်လေးလာတက်လိုက်အဆင်ပြေပါတယ်အဲ့ဒီလာတက်မဲ့တစ်ချိန်တော့မှသူကဆရာရွေးသေးတယ်ဘယ်ဆရာဟောမှာလဲဆရာမဆူဆန်နာဟောမှာလားဆရာဆောတီယာဟောမှာဆရာဒေးတက်စ်လားဆရာမမေရီလားဆရာဟင်ရီချစ်တို့ဆရာဆိုင်းမောင်လိုင်းတို့ဆိုဟာတော့ပါပြီနောက်တစ်ပတ်မှာပဲတက်ပါတော့မယ်ဆိုတော့ဖြစ်တတ်တယ်ကျွန်တော်တို့ကရွေးတောင်ရွေးလိုက်သေးတယ်သူကဘလို့လို့ထက်မြတ်တော်မလဲတချို့က3ချိန်လုံးတက်တယ်ဟာလေလုယာ तू ဘာလုပ်နေရလဲအချိန်ပေးပြီးသွေးနေတာစတန်ဒတရက်လေးပဲငါ့မှာအချိန်ရတာအဲ့ရတဲ့အချိန်တော့ဖခင်နဲ့ပဲငါအချိန်ယူမယ်ဖခင်မျက်မှောက်တော်တွေမှာငါပျော်မွေ့မယ်ဖခင်နှုတ်ကပတ်တော်ငါခံယူမယ်ဟာလေလုယာဒီနေရာမှာလာပြီးတော့ထမင်းကြိုက်ဆွဲပြီးလာသွေးတဲ့သူတွေအများကြီးပဲမယုံလိုက်မြေကြီးတချို့ထမင်းကြိုက်နဲ့ကိုလာတာတင်းလို့လူများကြွေးမလားဟိုလူကြွေးမလားလူကြွေးမလားလိုက်ကြည့်မနေဘူးဒါကြောင့်ကျွန်တော်လုပ်ပါအောင်လုပ်ပါအောင်ငါပိုက်စာလို့ငါကော်ဖီလေးတိုက်ပါအောင်တချို့ကအင်းကကိုယူလာယူလာတဲ့ခါမှာကိုယ်အတွက်တောင်မဟုတ်ဘူးသူများအတွက်ပါပါလာတာတချို့ကအဲ့လိုမျိုးလာပြီးလာသွေးတဲ့သူတွေရှိဟာလေလုယအဲ့ဒီလူတွေမထက်မြက်ဖဲနဲ့ဦးမနေဘူးအာမင်ဝင်ကျင်ရမှာတာယူထက်မြက်တော်သူတွေဖြစ်လာလိမ့်မယ်ကျွန်တော်တို့သွေးတဲ့ခါမှာအဖိုးခါပေးဖို့လိုအပ်တယ်ပြင်းကြီးနေလို့မရဘူးဒုတိယချက်သင်တုံးသွားတဲ့အကြောင်းကဘာကြောင့်လဲဆိုတော့အပြစ်ကလုတ်တိုင်းပြီးတဲ့ခါမှာအပြစ်ကလုတ်တိုင်းပြီးခြင်းကြောင့်သင်တုံးသွားတတ်တယ်ဘုရားသခင်သင်ကိုပိတ်သိပ်ပေးထားတယ်သင်အစေခံနေတာအဲ့ချိန်မှာမထင်မဖဲနဲ့သင်အပြစ်တစ်ခုသွားပြီးကျူးလွန်မိလိုက်တဲ့ခါမှာချက်ချင်းပါခံစားလဲဆိုအတွင်ဝိညာဉ်မပြောတော့သင်ထဲမှာတန်ရှင်သောဝိညာဉ်တော်ခြင်းဝင်နေတယ်သင်တို့ရဲ့ကိုခန္ဓာကားတဲ့တန်ရှင်သောဝိညာဉ်တော်ခြင်းဝင်တဲ့ဗိမာန်ဖြစ်ကြောင်းကိုမင်းတို့မသိဘူးလားတဲ့ဒီမှာကျမ်းစာထဲမှာပြောတယ်ဒီဝိညာဉ်တော်ရဲ့အရှိမသူ့ရဲ့ဂုဏ်ပုဒ်လေးပါတယ် Holy Spirit ယိုယိုအယက်ပြန်မဟုတ်ဘူးနော်တန်ရှင်သောအယက်ပြန်ဝိညာဉ်ကယိုယိုဝိညာဉ်မဟုတ်ဘူးတန်ရှင်းသောဝိညာဉ်တော်သူ့ရဲ့ဂုံပုတ်ကတန်ရှင်းတာဒါကြောင့်ဒီချင်းဝိတဲ့ကိုခန္ဓာဒီစိတ်တဘောဒီအချင်းဒီထဲမှာရှိနေတဲ့ကျွန်တော်ရဲ့အတွေးခေါ်တန်ရှင်းလေလေတန်ရှင်းသောဝိညာဉ်တော်ကသင်ကိုကောင်းကောင်းအလုပ်လုပ်လို့ရလေလေပဲဒါကြောင့်ကျွန်တော်တို့ကမထင်မဖက်နဲ့အပြစ်တစ်ခုကိုသွားပြီးကျွလွန်လိုက်တော့ဝိညာဉ်ကမပြော်တော့ဝိညာဉ်ကနှိုးဆော်နေပြီနောက်တရရဖို့လိုတယ်အပြစ်ဝင်ချတောင်းမှမလို့တယ်ဘုရားသခင်ရဲ့ reconciliation ပြန်လုပ်ဖို့လိုအပ်တယ် alignment ပြန်လုပ်ဖို့လိုအပ်တယ်ပြန်ချိန်ညှိဖို့လိုအပ်တယ်ကိုယ့်ရဲ့ဝิญဉေရောက်ကိုပြန်ပြီးစေကုသဖို့ခံယူဖို့လိုအပ်တယ်ကိုယ်ခန္ဓာမကျန်းမာရင်ဒေါက်တာတွေစီသွားပြီးစေကုသခံယူသလိုဝิญဉေမကျန်းမာရင်လည်းကျွန်တော်တို့ရဲ့တမားတော်ကြီးဖြစ်တဲ့ယေရှုစီကိုလာဖို့လိုအပ်တယ်
စိတ်မကူပဲနဲ့ပြစ်ထားတယ်ဘယူးမဆိုင်ဘူးအတွင်းကဝိညာဉ်မပြောတာတိတိကြီးနဲ့အဲ့ဒီအရာကိုဆက်ပြီးလုံမိနေတယ်လုံနေတယ်လုံနေတယ်လုံနေတယ်အဲ့ဒါဘာဖြစ်စီလဲဆိုကြာလာတဲ့ခါမှာတန်ရှင်တော်ဝိညာဉ်တော်စိတ်နာစရာအကြောင်းဖြစ်လာတယ်ဝိညာဉ်တော်ကိုစိတ်နာစေတော်သူမူကယခုဘဝနောက်ဘဝအပြစ်မလွတ်နိုင်ဘူးလို့တမန်ကျမ်းစာကပြောထားတယ်ဝိညာဉ်တော်ကိုစိတ်မနာမိစေဖို့အရန်ရည်ကြီးတယ်တန်ရှင်တော်ဝိညာဉ်တော်ပြောလေလေအဲ့ဝိညာဉ်တော်ပြုတ်တော်တကူတော်ကိုသင်ခံစားရလေလေအာမင်ဒီအသင်းတော်မှာလူတွေလာတဲ့ခါမှာဒီအသင်းတော်မှာကျွန်တော်ဆိုနေတဲ့တခြင်းတွေကတခြားအသင်းတော်မှာဆိုနေတဲ့တခြင်းတွေပါပဲဒီလူတွေပဲရေးတာပါပဲဒီတခြင်းကိုပဲကျွန်တော်တို့ဆိုတာပါပဲဒါပေမဲ့ဘာကြောင့်လူတွေလွတ်မြောက်ကြတယ်လဲဘာကြောင့်လူတွေချမ်းသာသွားကြလဲဘာကြောင့်လူတွေကအပြေရသွားလဲဘာကြောင့်လူတွေရဲ့အတ္တကပြောင်းလဲသွားတာလဲကျွန်တော်တို့မလုပ်ပေးနိုင်ပါဘူးကျွန်တော်တို့ဒီတခြင်းပဲဆိုနေတဲ့အထက်မှာပဲလူတွေရဲ့အတ္တမှာဖခင်ရဲ့တုတ္တခြင်းခံစားရတာဘာကြောင့်လဲဆိုရင်ဒီနေရာမှာဥဆောင်ပြီးအမှုဆောင်ပေးနေတဲ့ဝိညာဉ်တော်ဖခင်ရှိလို့ဖြစ်တယ်ဟာလေလုယာလူတွေရဲ့တတကိုပြောင်းလဲအောင်လူတွေကမတက်ဆွမ်းအောင်ကျွန်တော်တင်းဥစရာတွေဘလောက်ကောင်းတဲ့တရားဟောချက်ဟောတချို့လူတွေပြောင်းကိုမပြောင်းလဲဘူးအဲ့လူရဲ့နှလုံးသားကိုပြောင်းလဲစေနိုင်တာဘုသူလဲသန့်ရှင်းသောဝိညာဉ်တော်ဖခင်ချမ်းမာခြင်းပေးတာဘုသူလဲသန့်ရှင်းသောဝိညာဉ်တော်ဖခင်ဟာလေလုယာဒီဝိညာဉ်တော်ဖခင်ပျော်ပြီဆိုရင်အဲ့ဝိညာဉ်တော်ဖခင်ခြေနဲ့နေပြီဆိုရင်အဲ့ဒီအရာမှာမင်္ဂလာရှိတယ်အဲ့ဒီအရာမှာတိုးပွားခြင်းရှိတယ်အဲ့ဒီအရာမှာချမ်းမာခြင်းရှိတယ်အဲ့ဒီအရာမှာကောင်းချီးမင်္ဂလာနဲ့ပြည့်စုံနေတယ်တော့တင်ရတတ်တာထဲမှာလဲတန်ရှင်တော်ဝိညာဉ်တော်ဘုရားကိုနေရပြီးတဲ့ခါမှာသူပျော်လေလေတင်ရဝိညာဉ်တတ်တာကလမ်းဆန်းလေသူပျော်လေလေတင်ရဝိညာဉ်တတ်တာမှာထက်မြက်မှုကတာရွေ့ထက်မြက်လေလေသူပျော်လေလေတင်ရတတ်တာမှာလှုပ်ဆောင်မြေအခတ်သိမ်းတွေကထိုးဖောက်အောင်မြင်ကြည့် breakthrough ကဖြစ်လေလေပဲဒါပေမဲ့အခုတော့ဝိညာဉ်တော်ကမပျော်တော့ဘူးတင်အပြစ်ခလုတ်တိုက်မိသွားတဲ့အတွက်ကြောင့်ဝိညာဉ်တော်နိုးဆော်နေပြီငါတတောင်းမန်ငါသမီးတောင်းနောင်တနဲ့တောင်းမန်လို့ပြောခါမှာတချို့ကတောင်းမန်စရာမလိုတော့ဘူးဆိုပြီးတော့မကျေနပ်တဲ့သူတွေရှိတယ်မကြိုက်တဲ့သူတွေရှိတယ်ဘလူဝဲဖြစ်ဖြစ်ညီကိုမမများတင်အပြစ်တခုလုပ်ပြီးပြီဆိုရင်အဲ့ဒါကိုချစ်ချင်းနဲ့နဲ့ကြီးဆက်လုံနေတယ်ဆိုတော့မဟုတ်တော့တခုတော့မှားနေပြီတင်အတွင်းဝိညာဉ်ထဲမှာရှိနေတန်ရှင်သောဝိညာဉ်တင်ကိုအလံပေးနေပြီမိဝါပြနေမိနီပြနေပြီအဲ့ချိန်မှာတင်က neglect လုပ်လိုက်တယ်တင်ကဂယုမဆိုင်ဘူးဆိုရင်တင်ဝိညာဉ်ကရှေ့ဆက်သွားလို့မရတော့ရှေ့ဆက်သွားနေတယ်ဆိုရင်မပျော်မှန်းသိရတာနဲ့ဒီအလုပ်ကိုဆက်လုံနေတယ်ဒီအပြစ်ကိုဆက်ပြီးကျူးလွန်နေတယ်ဆိုရင်ဘာဖြစ်လာလဲသိလားတင်ပေါ်မှာတင်ထားတဲ့ပိတ်သိက်က loose ဖြစ်သွားပြီဆိုပြတခြားသူစီလွင့်သွားစရာကြောင့်စားဖြစ်လာပြီ။တင်းရဲ့ပစိမထက်တော့အရင်တော့ကနှုတ်ကပတ်တော်လိလာရင်ချက်ချင်းပဲဒပိုက်ဖက်တာနဲ့ဒိန်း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 အကုန်လုံးပွင့်တယ်။နည်းနည်းကဖွင့်ပြချက်တွေချက်ချင်းရတယ်။ဒါပေမဲ့ဒီဒပိုက်ကို၄၅၀ကောက်ရှိနေပြီ။ဘာမှဖွင့်ပြချက်မလာဘူး။ကျန်းစာတခန်းပြီးတခန်းသာဖတ်နေတယ်။ဘာမှဖွင့်ပြချက်မလာတော့ဘာကြောင့်လဲ။ပိတ်သွားတဲ့ຢာတစ်ခုရှိတယ်။ဝိညာဉ်ရေးက season of flow တခုကိုပိတ်သွားစေတဲ့အရာတခုရှိတယ်။ဝိညာဉ်ရေးကမထက်မြက်တဲ့အရာကိုတုံးသွားစေတဲ့အရာတခုရှိတယ်။အဲ့ဒါပါလို့ဆိုသင်ပြုတ်တော့အပြစ်ဖြစ်တယ်။အဲ့ဒီအပြစ်ကိုဘုရားသခင်ရှေ့မှာမှာကိုရောကျွန်ုပ်မှားပါပြီ။တောင်းပန်ပြီးဘုရားသခင်ရှေ့မှာမှာမချသေးသေး၍သင်ရဲ့ဝိညာဉ်မထက်မြက်လာဘူး။တုံးနေတယ်။ရောသင်အပြစ်လောက်ထားတဲ့အပြစ်ကြောင့်တုံးသွားတတ်တယ်။ဒါဝိတ်သူအပြစ်လုံးမိတဲ့ခါမှာဘသက်ရှေမကိုမှားယွင်းစရာကြောင့်ဖြစ်သွားတဲ့ခါမှာမာယင်းအောင်တမကပဲနဲ့သူ့ရဲ့ခင်မွန်းတဲ့ကိုမသေးသေးအောင်ရှေ့တန်းစစ်မျက်နှာအပြင်းထန်ဆုံးသောစစ်မျက်နှာပြင်မှာသူ့ကိုပို့လိုက်တဲ့ခါမှာလူတက်မှုလဲကျွန်းလို့နဲ့ပြင်သူများမယားကိုလဲအတင်းအဓမ္မရယူသိမ့်ပိုက်တဲ့အပြစ်ကိုထင်ရဆရာမရှိဘူးယုံရဆရာမရှိဘူးဖခင်ရဲ့နှလုံးသားနဲ့တွေ့တော်သူ the man who after God's heart ဖခင်ရဲ့နှလုံးသားနဲ့ယင်းဤကျွမ်းဝင်ပြီးဖခင်ရဲ့နှလုံးသားထိတွေ့တော်သူဖျားကိုချိန်နဲ့စီတော့သူကဒီလောက်ကြီးမားတဲ့လူသက်သမားမရင်းအောင်ဒီအမှုကိုကျွလွန်လိုက်မယ်လို့ဘယ်သူမှမထင်ထားဘူးသူလည်းမထင်ထားပါဘူးဒီကမှမှများအဖြစ်ကိုဘယ်တော့မှရှော့မတွက်စေချင်ဘူးအဖြစ်ကတည်တည်လေးလုပ်လဲသူ့ရဲ့သတ်မှတ်တဲ့သူ့ရဲ့တကူပြင်းထန်မှုအဖြစ်ရှိတယ်ကျွန်တော်ဒါဒီเจ้าရာကိုအပြစ်နဲ့ပတ်သက်ပြီးတော်တော်လေးများများလေးကျွန်တော်ပြောခဲ့ပြုပါတယ်ကျွန်တော်အမြဲတမ်းဥပမာပေးတဲ့ຢာတစ်ခုရှိတယ်တားကောင်ထက်ထောင်ချောက်ကအမြဲတမ်းအားကြီးလေးရှိတယ်ကျွတ်ထောင်ချောက်ကနော်ကျွတ်တယ်မကဘဲနဲ့ကြောင်နေပါဝင်လို့ရတဲ့ထောင်ချောက်ဖြစ်တယ်ထောင်ချောက်မျိုးမရှိဘူးကျွတ်ဝင်တာနဲ့အဲ့ကျွတ်ကပြန်ထွက်လို့မရအောင်ပိတ်မိထားတယ်အဲ့ဒီတားကောင်ထက်ခွန်အားကြီးတဲ့ထောင်ချောက်ပဲအမြဲရှိတယ်ကြားထောင်ချောက်လိုအပ်နေတဲ့အချိန်မှာကျွတ်ထောင်ချောက်နဲ့ဘယ်သူမှလာပြီးမထားဘူးဒါကြောင့်လဲအင်အားမတူကြားကိုလိုချင်ရင်ကြားယုံလို့မရတဲ့ထောင်ချောက်ကိုမုတ်ဆိုးကပြင်းတယ်လို့ပဲတင့်ကို
ရန်သူကထောင်ထားတဲ့ထောင်ကျောက်ကဒါလေးကတီးတီးလေးပါဒီတဖွာလောက်ကတော့ဒီတပတ်လေးကတော့ဒီနေရာလေးကတော့ငါသွားလဲဒီတစ်ချိန်လေးကတော့ဘာမှတော့မဖြစ်လောက်ပါဘူးသွားမလုံးနဲ့အဲ့ထဲမှာတင်ပြန်ယုံထွက်လို့မရတော့လောက်အောင်ပြင်းထန်တဲ့ချုံနှောင်မှုကအဲ့ဒီထောင်ကျောက်တွေထဲမှာရှိတယ်ဒီမွေလေးကတီးတီးလေးပါပဲဆိုပြီးမွေပွေးအပေါက်လေးကိုတင်သွားကစားလို့မရမွေပွေးအကြီးမှရှိတဲ့အစိတ်တိုင်းပမာဏတိုင်းမွေပွေးတီးတီးလေးထဲမှာလည်းရှိတယ်သူကိုင်းမိလဲတင်သေးမှာပဲဒါကြောင့်ဒီအပြစ်လေးကတော့တေးသေးလေးပါပဲ။မွေပွေးအကြီးကြီးလို့အပြစ်အကြီးကြီးမှငါလောက်တာမှမဟုတ်တာ။ဒီအပြစ်လေးကတော့ဘာမှမပြောပါတော့ဘူး။တင်သွားလို့ရင်အပြစ်သေးမှပါတဲ့အာနိသင်ချုံနှောင်ခြင်းတကူကအပြစ်ရှိတယ်။ယုံထွက်လို့မရအောင်ဖြစ်တတ်တယ်။အဲ့တော့တင်ပါလို့ဖို့လိုလဲ။အဲ့ဒါကိုချိုးဖျက်စေမယ့်အရာရှိဖို့လိုအပ်တယ်။ဘုရားသခင်ရဲ့ကားတိုင်းတော်စီပြန်လာဖို့လိုအပ်တယ်။ဟာလေလုယာ။အာမင်။အဲ့တော့ဒါဝိဒ်ဒီအပြစ်ကိုပြုမိတဲ့ခါမှာသူဘာလုပ်လဲ။နောင်တနဲ့ဘုရားသခင်စီကိုကျွန်တော်မှားပါပြီ။ကျွန်တော်မှားပါပြီ။အကြီးကြီးဖျားကင်ရှိကိုရောက်လာပြီးတော့သူဆူတောင်းပြီးဝင်ချတောင်းတယ်။တင်းရဲ့အသက်တာတော့အပြစ်ခလုတ်တိုက်မိခြင်းကြောင့်တင်းရဲ့နော်ပစိန်တုံးသွားတတ်တယ်။နောက်တစ်ခုနံပါတ်3ချက်သူတော်ဘာအပြစ်ကိုခွင့်မလွတ်ခြင်းကြောင့်လေတင်းပစိန်ကတုံးသွားတတ်တယ်။ Spiritual sensitivity ကဝိညာဉ်ရေးရအကင်ပါမှုတုံးသွားတတ်တယ်။ဘယ်ချိန်မှလဲသူတော်ဘာရဲ့အပြစ်ကိုခွင့်မလွတ်တဲ့ချိန်မှာသူတော်ဘာပြောတဲ့စကားကိုမမီးဖြောက်နိုင်တဲ့အခါမှာသူတော်ဘာကြည့်တဲ့အကြည့်လေးကိုကိုကအဲ့ဒါကိုမချေမနှက်ဖြစ်နေတဲ့အခါမှာသူတို့ဘာရေးလိုက်တဲ့ comment လေးကိုကိုကြည့်ပြီးအခုချိန်ထိအောင်နာကြီးနေရတော့ဖြစ်နေတယ်ဆိုရင်သင်ဝင်ကျင်ရေးရမှာထက်မြက်မှုကကျဆင်းသွားတယ်ဝင်ကျင်ရေးတုံးအသွားတယ်တချို့ရှိတဲ့ကျွန်တော်ဘာမှမဟုတ်ပါဘူးဒီလိုလေးပဲသူ့ကို reply မလုပ်မိတာလေးကြောင့်တခါတည်း block လုပ်သွားတာပြန်တွေ့တဲ့ခါကျမှဟောစကားတွေပဲပြောရင်းနဲ့မှဟောဘယ်လိုလဲအချိန်နေမလဲအားလုံးတဏှာကြီးလောက်ပြီးတဲ့ခါကျမှ sorry နော်ကျမလေးဆရာကိုဘလော့လောက်ထားမိတယ်ပြန်အပ်လိုက်မယ်နော်အဲ့ကြမှာသူကဘလော့လောက်ထားမှကိုကသိရတာဘာကြောင့်လဲဆိုရင်သူ့ကိုပြန်မတုံ့ပြန်လို့တယ်ဘာမှ reply မလုပ်လို့ကျွန်တော်လည်းဒီမှာ reply မလုပ်အားတဲ့ခါကျတော့စသဖြင့်ပေါ့စကားလေးတစ်ခွန်းကို comment လေးတစ်ခုကိုသူ့ရဲ့အကြည့်လေးတစ်ချက်ကိုအခုချိန်ထိတိုင်အောင်မိမိရပဲနဲ့နာကျင်နေရတယ်နာကြီးနေတယ်ဆိုရင်သင်ဝိညာဉ်ကြီးကဘယ်တော့မှမထမြတ်ဘူးတရက်တော့ဣသရီလရှင်ဘီယံယောယံကယောရှဘယူဒာရှင်ဘီယံယောရှဘမင်းနဲ့အတူအေလိရှဲရှိကိုရောက်လာတယ်။အကြီးကျယ်ရေငတ်နေပြီ။ကန္နာယာထဲမှာတောက်ဆရာရေမရှိတော့ဒီပြဿနာကိုမဖြေရှင်းရင်တို့စစ်မတိုက်ခင်မှာတို့ကတကယ်တော့စစ်တိုက်ဖို့ထွက်လာကြတာ။စစ်မတိုက်ခင်မှာပဲအတုံယုံလဲသေးတော့မယ်။ဒီအချိန်တွေကလွတ်မြောက်စရာအကြောင်းကလူကကူညီလို့မရအောင်ဖျားပဲကူညီပေးနိုင်မယ်ဆိုတော့ကိုယောရှဘမင်းကြီးကသဘောပေါက်တော့ယောယံမင်းကိုခေါ်လာတယ်။ယောယံမင်းဆိုတာကဘလောက်ပြောပြောမပေါက်တဲ့သူမျိုးဖြစ်တယ်။ခုနလိုဝိညာဉ်ကြီးကမှအင်မတန်တုံးအားတဲ့သူမျိုးဖြစ်တယ်။အဲလိရှေဘလောက်သွန်သင်သွန်သင်ဘလောက်ပြောပြောလုံးဝနားမထောင်ဘူးနားကောက်တယ်အရင်အဲစကားကိုကျွန်တော်ကြားတဲ့ခါကျတော့နားကောက်တယ်နားကောက်ဒီကလေးမှနားကောက်တယ်နော်ကျွန်တော်သင်ဦးဆရာဆရာကျွန်တော်မေးကြည့်တယ်ဆရာကျွန်တော်ကတခါမှမကြားဘူးလေအဲနားကောက်တယ်ဆိုတာဝေါ်ဟာရာကိုဆရာနားကောက်တယ်ဆိုတာဘာလို့ခေါ်ဘာကြောင့်မလို့ပြောတာလဲနားကောက်တော့ဘာဖြစ်လဲနားကောက်တော့ကွေးတာပေါ့ကွေးတော့ဘာဖြစ်လဲမထောင်ဘူးလေမထောင်အဲ့တော့နားမထောင်ဘူးလို့ပြောချင်တဲ့ယောက်ကိုနားကောက်တယ်လို့ပြောလိုက်တော့မထောင်ဘူးပေါ့နားကနားမထောင်ဘူးသူလှုပ်ချင်ရလှုပ်တာပေါ့နားကောက်တယ်ဆိုတာအော်အဲ့ကြမှာသဘောပေါက်တော့အော်အဲ့လိုလားပေါ့နော်အစ်မတန်နားကောက်တဲ့ရောရံမင်းဖြစ်တယ်ဘာပြောပြောဂီယူကိုမဆိုင်တာအီလီရှဲလောက်အီလီပြောတာအီလီရှဲပဲရှိတယ်ဘာလို့ကဂီယူမဆိုင်သူလှုပ်ချင်တာလှုပ်တာအဲ့တော့အဲ့လိုလူတယောက်သင်စဉ်းစားကြည့်ပါသင်သားသမီးထဲမှာသင်ရဲ့မိသားစုထဲမှာသင်ဒီအသင်းတော်မှာတယောက်တစ်ခါမှာသင်ဘလောက်ပြောပြောသင်ကိုလုံးဝဂီယူမဆိုင်ဘူးဖုတ်လေတဲ့ငပိရှိတဲ့လူကိုမမှတ်တဲ့လူမျိုးနဲ့သင်တွေ့မယ်ဆိုရင်သူနဲ့စကားပြောချင်ပါမလားမပြောချင်တော့ဘူးလေအခုလေရောရမင်းရောက်လာတဲ့ခါမှာအီလီရှဲလုံးဝမကျေနပ်နိုင်သူမျက်နှာကိုမြင်ကြတဲ့အဝေးရတွေ့ကြတဲ့ကသူကဒီမှာအလေးလေးဖြစ်နေပြီဒေါသကြီးကထွက်နေပြီငါပြောတော့ဘယ်တော့မှနားမထောင်တော့ကောင်ငါစီရောက်လာပြီဖျားသခင်အလိုဆန္ဒကိုညင်းပေးတဲ့ကောင်ငါစီရောက်လာပြီလုံးဝမကျေနပ်နိုင်ဘူးကျင်းတော်ညီကောင်မမများဝิญဉေးရခေါင်းဆောင်နေလဲအဲ့ဒီခန်းစားချက်ခန်းစားတတ်တယ်အီလီရှဲဘလောက်ဘိတ်သိနှစ်ဆရရသူဆောင်မပွဲဖြေရတယ်ကျွန်တော်တို့ဘလောက်ပဲစီနီယာပါစတာဖြစ်နေအဲ့ဒီဆောင်မွေးတွေဖြတ်ကျော်ရတယ်။ကိုဘလောက်အောင်ပြောပြောနားမထောင်တဲ့သူတွေပြန်ရောက်လာတဲ့ခါမှာဟာနှလုံးသားတော်တော်ချေယူရတယ်။ဟာလေလုယ။အီလိရှဲလုံးဝမခံစားနိုင်ဘူး။ယောရှဘကိုတော့သူချိန်နေတယ်၊ကြိုက်တယ်။အစင်ပြေတယ်။ယောယံပါလာရင်လုံးဝမရဘူး။အဲ့တော့ယောယံကိုတွေ့တဲ့ခါမှာသူနှလုံးသားထဲမှာအဲ့ယောယံရဲ့နားကောက်မှုကြောင့်စကားနားမထောင်မှုကြောင့်သူလုံးဝခွင့်မလွတ်နိုင်။မချိန်နဲ့နိုင်မချိန်မချမ်းဖြစ်နေတဲ့အရာကြီးကသူ့ရဲ့ဝိညာဉ်ရေတုံးသွားစေတယ်။သူဘလို့ဆူတောင်းဆူတောင်းမရဘူး။ဘုရားကစီအသက်မချရဘူး။အဲ့တော့သူသဘောပေါက်တဲ့ဝิญဉ္ဇခေါင်းဆောင်ဖြစ်တဲ့ခါမှာဝิญဉ္ဇလူဖြစ်တဲ့ခါမှာကဲတိခတ်တတ်တဲ့သူတယောက်ကိုခေါ်လာခဲ့ပါအောင်ရောက်လာပြောမှချီးမွမ်းကိုးကွယ်ခိုင်းတယ်ဟာလေလုယာ
Christmas worship လောက်ချီးမွမ်းကိုကိုွယ်တိခတ်ခြင်းနဲ့မှာကိုကိုွယ်ကိုကိုွယ် hallelujah အသက်တော်တခြင်းနေဆိုရင်းနဲ့မှာအဲ့ချိန်မှာသူ့ရဲ့နှလုံးသားကအေးပျော်သွားတယ်မချိနဲ့ချက်တွေအေးပျော်သွားတယ်ဒေါသစိတ်တွေအေးပျော်သွားတယ်တင်းရဲ့နှလုံးသားနာကျင်ကြေကွဲအဆိုင်ခဲဖြစ်နေတဲ့ຢာကိုတင်းရဲ့မိဘကမဖြေရှင်းနိုင်ဘူးတင်းရဲ့ယောက်ျားတင်းရဲ့ဇနီးတွေကမဖြေရှင်းနိုင်ဘူးတင်းရဲ့နှလုံးသားနာကျင်မာကျော်မှုကိုပြေပျောက်စေတာဖရားပဲတတ်နိုင်တယ်ဖရားစီကိုလာဖို့လိုတယ်ဖရားမျက်မှောက်တော်တိုးဝင်ဖို့လိုတယ်ဟာလေလုယာနှလုံးသားတွေအာလို့အေးပျော်သွားတဲ့ခါမှာအဲ့မှာပြန်ပြီးတော့ဝိညာဉ်ရေးကထက်မြက်လာတယ်ဖရားပြောတဲ့စကားကို तू ကောင်းကောင်းအတိအကျအသေးချာ तू ကြားလာရတယ်ကျွန်တော်တို့ဖရားရဲ့စကားတန်ဘာကြောင့်မကြားတက်လဲဆိုရင်ဒါကြမ်းမှာကျွန်တော်တို့ကသူတပားကိုအားချတယ်ဟာသူများဖျားစကားဒီလိုစကားပြောတယ်ဒီလိုစကားပြောတယ်ငါလည်းတစ်ခါမှဖျားစကားမပြောပါလားဘယ်ပြောမလဲတင်ရရွတ်ဆွပြောနေတာ哦ဖျားပြောတဲ့ဟာမှာတင်နာမှာနားထောင်ချိန်မှာမယူတာဆွဆက်ပြောတယ်ဖျားသခင်ဒါလိုတယ်ဟိုအလိုတယ်ဒီအလိုတယ်ဒီလိုမလုပ်ပေးသေးဘူးလားဒီချိန်ရောက်နေပြီတင်ရပဲပြောနေတာဖျားပြောတဲ့အရာလို့နည်းနည်းလေးတော့နားထောင်ပါ哦အဲ့တော့ပြောတဲ့အရာကို तू နားပါစွာနဲ့ကြားတက်လာတယ်ဘယ်ချိန်မှာလဲရောယံမင်းကိုခွင့်လွှတ်နိုင်တဲ့အချိန်မှာဘယ်ချိန်မှာခွင့်လွှတ်နိုင်တာဖျားမျက်မှောက်တော်တွေကိုတိုးဝင်တဲ့ချိန်ဟာလေလုယာတင်တာမှာဆိုင်ခဲရှိတယ်ဆိုရင်တင်လို့ရမယ့်အရာကလူတွေစီကိုမသွားပါနဲ့တခြားသူတွေစီမှာအကြံဉာဏ်သွားမြူနဲ့ဖခင်မျက်မှောက်တော်တွေကိုပဲလာပါဖခင်မျက်မှောက်တော်တွေမှာအပြည့်ခတ်သိမ်းရှိတယ်ဟာလေလုယအဲ့တော့အပြစ်ကိုခွင့်မလွတ်ခြင်းကြောင့်တင်ရဲ့ပစိန်ကတုံးသွားတတ်တယ်တင်ရဲ့ဗိတ်တိကတုံးသွားတတ်တယ်တင်ရဲ့အစွမ်းတတ္တိကတုံးသွားတယ်တင်ရဲ့ဝိညာဉ်ရဲ့အကင်ပါမှုကတုံးသွားတတ်တယ်နောက်တစ်ချက်နံပါတ်၄နောက်တစ်ချက်ဘာလဲဆိုအသုံးပြုတာရံများသွားတာအသုံးပြုများပြီးတော့မှမြန်မြခုတ်တဲ့ဓာတ်ကတုံးလာတတ်တယ်မြန်မြခုတ်တဲ့ပစိန်ကတုံးလာတတ်တယ်အဲ့ချိန်မှာဘာလုပ်ဖို့လိုရလဲပြန်သွေးဖို့အချိန်ယူဖို့လိုရတယ်တကယ်တော့တိခုတ်သမားငယ်ရွယ်နှုပြိုတဲ့တိခုတ်သမားကအဲ့ဒီယွာမှာခွန်အရန်ကြီးမာပြီးကောင်းကောင်းခုတ်နိုင်တဲ့အတွက်ကြောင့်သူကတိခုတ်တဲ့နေရာမှာနာမည်ကြီးတယ်အဲ့တော့တစ်ဖက်မှာတခြားယွာမှာရှိတဲ့အဖိုးကြီးတယောက်ရှိတယ်သူကလည်းတိခုတ်သမားပဲဒါပေမဲ့အသက်အရန်ကြီးနေပြီအဲ့တော့ဒီဘက်ယွာမှာတော့သူကတော့နာမည်ကြီးပဲသူကတော့ထိတ်ဆုံးပဲနံပါတ်၁ပဲတိခုတ်တဲ့နေရာမှာအဲ့ဒီအဖိုးကြီးစီသွားပြီးမှခမားနဲ့ကျွန်တော်ပြိုင်ကျင်တယ်ခမားနဲ့ကျွန်တော်တိခုတ်တဲ့ခါမှာဘသူပို့ပြီးခုတ်နိုင်တယ်လဲဆိုတော့ကျွန်တော်ပြိုင်ကြည့်ကျင်တယ်ဘာကြောင့်လဲဆိုတော့ခမားကအရန်ဝါရင်နဲ့နာမည်ကြီးတဲ့တိခုတ်ဆရာကြီးကျွန်တော်ကအခုတက်လာတဲ့တက်သစ္စာတိခုတ်သမားကျွန်တော်ရဲ့အရေးချင်းကိုလည်းစမ်းသပ်ကျင်တယ်ခမားနဲ့ကျွန်တော်ပြိုင်ကျင်တယ်ကျွန်တော်ဒါမှထိတ်ဆုံးကိုထပ်ပြီးတက်နိုင်မှာရတယ်လေဟိုကလည်းလက်ခံလိုက်တယ်အဲ့နေသူတို့တိတ်ခုတ်ပူရံအတွက်ပြင်ဆင်တယ်သူတို့ခုတ်ရမယ့်နေပယ်ကိုတတ်မှတ်ပြီးတော့ကဲခုတ်ပါစပြီးတော့မနဲ့မိုးလင်းစောစောစခုတ်ဖို့ပြင်လိုက်တာနဲ့တာထွက်လိုက်တာနဲ့စပြီးအတကုံခုတ်တာအဲ့လူငယ်လေးကတိတ်ခုတ်သမားကခုတ်တယ်ခုတ်တယ်ခုတ်တယ်တပင်းတပင်းခုတ်တယ်ဟာခုတ်လိုက်တဲ့တစ်ချက်ခုတ်လိုက်တာနဲ့တပင်းလဲတစ်ချက်ခုတ်တယ်တပင်းလဲတဖြည်းဖြည်းတဖြည်းခုတ်အဲ့ချိန်မှာသူလှမ်းကြည့်လိုက်တော့ခုနောက်ကတိတ်ခုတ်သမားအိုကြီးကတပင်းရိတ်ကနေရတော့မထသေးဘူးအေးဆေးပဲအေးဆေးပဲသူကသူလှုပ်ရှားရှိရလုံးထားမခုတ်သေးဘူးတပင်းတပင်းမမခုတ်သေးဘူးနေ့တစ်ဝက်ကျိုးလာတယ်ဒီမှာခုတ်ထားတဲ့အပင်ကအများကြီးပဲဟာဒီပွဲကတော့ငါနိုင်မဲ့ပွဲပဲတိခုတ်သမားလူလင်လေးကသူ့ကိုသူတတ်မှတ်လိုက်တယ်ဒီပွဲကတော့ငါနိုင်ပြီညနေဆောင်တာနဲ့ငါတပင်းကသူ့ထက်ပိုများတယ်နေ့လေဆောင်စပြီးတော့မှနေ့လေရောက်လာတဲ့အခါမှာကိုနောင်ကအေးစစ်စစ်အိတ်နေတဲ့အေးစစ်စစ်နေနေတဲ့တိခုတ်သမားကြီးကထလာပြီသူ့ရဲ့ပစင်ကိုကောက်ယူလိုက်တယ်ခုတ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 ်အားလုံးညနေဆောင်သွားပြီတပင်းအရေအတွက်ကိုကြည့်လိုက်တဲ့အခါမှာတိခုတ်သမားပြိုထက်ကိုနောင်ကတိခုတ်သမားကြီးခုတ်တဲ့အပင်ရေတို့ကပုံများနေတယ်။မကျေနပ်လို့နောက်တစ်ရက်ထပ်ပြီးချိန်တယ်။ထပ်ပြီးတော့ခုတ်ပြိုင်တယ်။သူခုတ်နေချိန်မှာဟိုဆရာသမားကပစိမ့်ပဲသွေးနေတာ။နေ့တစ်ဝက်လောက်ရမှထထခုတ်တာ။ညနေဆောင်ရင်အဲ့ဖိုးကြီးခုတ်တဲ့တစ်ပင်ရေတို့ကပုံများနေတာ။နောက်ဆုံးသူမခံစားနိုင်တော့ဘူး။သွားပြီးမေးတယ်။အဖိုးကြီးခမားခုတ်တဲ့တစ်ပင်ရေတို့ကကျွန်တော်ထပ်ပုံများနေတယ်။လိုဝက်ချက်တခုတော့ရှိလိမ့်မယ်။ခမားထက်ကျွန်တော်ပို့ပြီးအာသန်တယ်။ငရွေနှုတ်ပြတဲ့အမောလဲခံနိုင်တယ်။နောက်ပြီးကျွန်တော်အမနဲ့အစောကြီးတက်ခုတ်တာ။ဒါမဲ့အမြဲတမ်းခမားခုတ်တဲ့တပင်ကပူပူများနေဘာကြောင့်လဲ။လူငယ်လေးရေမင်းကခုတ်ဖို့ပဲစဉ်းစားတာ哦။သူ့ဤမဲ့အချိန်မှာမင်းမမယူတာ။မင်းခုတ်လေလေမင်းရဲ့ပစိန်ကတုံးလေလေတုံးလေလေမင်းตาရွေးအားဆိုက်ရလေလေအရာမရောက်လေ။ဒါမဲ့ငါကဘာလုပ်လဲ။အမြဲတမ်းငါပစိန်ကိုမိနေအောင်အမြဲတမ်းသွေးတယ်။ထက်မြက်ခြင်းကနောက်ဆုံးမှာသူတစ်ပါးတည်းပို့ပြီးတော့မှအောင်မြင်တိုးပွားစရာကြောင့်ဖြစ်တယ်ဟာလေလုယ။တော့တင်းရဲ့ဝိညာဉ်ကြီးကထက်မြက်လေးလေးဘုရားခင်တင့်ကိုအန်တင်းတဲ့ပမာဏတာ၍များပြားလေးလေးဖြစ်တယ်။နှစ်ပေါင်းများစွာအမှုဆောင်တာနဲ့လည်းမဆိုင်ဘူး။တချို့နှစ်ပေါင်း40 50လောက်အမှုဆောင်နေရဲ့အမှုတော်ဆောင်ကြီးတွေရှိတယ်။ဝိညာဉ်ကြီးကမှအတုံးပြူတာများပြီးတုံးနေတဲ့အခြေအနေကိုရောက်နေပြီးပြန်သွေးဖို့အချိန်မရှိဘူး။ဒီမှာရှိတဲ့ယုံကြည်သူညီကောင်မများတင်းထက်မြက်ခြင်းဖြစ်လာဖို့ထက်မြက်တဲ့ဘိသိက်ရဖို့တင်းပါလို့ဖို့လိုရလေ။များများ
သွေးတက်ဖို့လိုတယ်သွေးမဲ့အချိန်ပေးဖို့လိုတယ်သင်စီဝါရီတွေကြောင့်သင်မိသားစုတွေကြောင့်ယုံကံရင်းနဲ့မဖျားမျက်မှောက်တော်နဲ့ဝေးတာဘယ်လောက်ကြာသွားပြီလဲဖျားမျက်မှောက်တော်ထဲမှာစိတ်ပြီးဖျားနဲ့ရင်းနှီးကျွမ်းဝင်ခြင်းမတီးဆောက်တာဘယ်လောက်ကြာသွားပြီလဲအဲ့ကြားထဲမှာသင်လှုပ်လိုက်တဲ့အဖြစ်တွေရရှိသေးတယ်အဲ့ကြားထဲမှာသင်ကိုပြောလိုက်တဲ့စကားတွေကြောင့်သင်နာကျင်ပြီးသူ့ကိုခွင့်မလွတ်နိုင်တာတွေရရှိသေးတယ်ဘလိုလိုဒီပစိန်ကထွက်တော်မလဲဘလိုလိုသင်ပိတ်သိက်ကထွက်တော်မလဲဘလိုလိုသင်ဝိညာဉ်ရေးရနော်ရှက်ဖြစ်မှုကဘလိုလိုထွက်တော်မလဲတုံးလာပြီသင်ပါလို့ဖို့လိုရလဲအချိန်ပေးပြီးတော့မှပြန်သွေးဖို့လိုရတယ်ဒါဆိုရင်ဒီထက်မြတ်ခြင်းကိုကျွန်တော်ဘလိုရယူမလဲနောက်ဆုံးချက်လေးကျွန်တော်ပြောပြချင်ဗျာဒိတ်ချန်ခန်းကြီးနဲ့အငယ်၄နဲ့၅ကိုကျွန်တော်ဖတ်ချင်တယ်သို့တော်လဲသင်သည်ရှေးဥစွာသောချစ်ခြင်းမေတ္တာယော့ပြီးဟုအပြစ်တစရအတင်စရာရှိ၏ထို့ကြောင့်သင်သည်မရွေ့ရောမီအရင်နေရာအရက်ကိုအောင်းမေလောနောင်တရလောရှေဦးစွာသောအကျင့်ကိုကျင့်လောသို့မဟုတ်သင်ရှိရသောငါသည်အလင်းမြန်လာမီနောင်တမရလျင်သင်၏မိကွက်ကိုနေရာမှရွှေ့မယ်နောင်တမရရင်မင်းရဲ့လမ်းစတန်ကိုငါနေရာကနေရွှေ့တော့မင်းနေရာကနေရွှေ့ပြီးတခြားသူရဲ့လက်ထက်အားတော့မယ်သင်ဒီဟာကိုမပြင်းစင်ရင်အခုသင်ရထားတဲ့ပိတ်သိတခြားသူစီရောက်သွားလိမ့်မယ်အခုသင်ကိုဘုရားသခင်အခွင့်အရေးပေးနေတယ်သင်ကိုဘုရားသခင်အစေခံနိုင်ဖို့ရတဲ့အချိန်နေပေးနေတယ်။သင်အဲ့အောင်ကိုကောင်းမွန်စွာချက်မြတ်အောင်မပြင်းစင်ဘူးဆိုရင်တော့သင်တွေ့ကြီးမားတဲ့အခွင့်အရေးတွေပိတ်သွားတတ်တယ်။လက်လွတ်ဆုံးရှုံးရလိမ့်မယ်။တခြားသူတွေကရသွားလိမ့်မယ်။အဲ့ခါကျမှငါ့ကိုဘုရားသခင်အခွင့်အရေးပေးရတဲ့အဲ့ငါအဲ့တုန်းကမလုပ်ခဲ့တာ။အခုတော့နောက်ကျသွားပြီ။နောင်တကိုသင်ရစရာအကြောင်းရှိတယ်။ဒါကြောင့်မလို့ဒီထက်မှပြောတယ်။ဒီနေရာမှာကျွန်တော် 3R နံပါတ်1 Remember တတိယပါနံပါတ်1သင်ဘယ်နေရာမှာကျသွားလဲဆိုတာတတိယပါဒီနေရာမှာဘာပြောလဲရှေဦးစွာတော့မြစ်တာရော့ပြီဟူသင်တဲ့အဖြစ်တင်ဆရာရှိရတင်သည်မရွေ့ရော့မီထို့ကြောင့်တင်သည်မရွေ့ရော့မီအရင်နေရက်ကိုအောင်းမေလော remember အောင်းမေပါဆိုလဲသဘောတရားကပင့်ပစိန်ဘယ်နာမှာကြချံခဲ့လဲဆိုတော့ကိုတတိယဘလိုအပ်တယ်ဒါကြောင့်အီလိရှေကဘာပြောလဲဓမ္မရာစရိုဒါဆောင်ခန်းကြီး6အငယ်6ခုနကကျွန်တော်ဖတ်သွားတဲ့အထင်းမှာဖျားသခင်ဤလူကအပေမှာကြတနည်းဟုမေးတော်ဒီစကလုံးလေးကအရေးကြီးတယ်နော်သူကသူစံစာထဲမှာရောရောင်ပြီးပါလာတာမဟုတ်ဘူးဘယ်နေရာမှာကြလဲဆိုတာငါ့ကိုပြပါဦးကြသွားတဲ့နေရာကိုသိဖို့လိုအပ်တယ်သင်ရဲ့ဝิญဉေကြီးကထက်မြက်ခြင်းဘယ်အချိန်မှာကြသွားလဲဘယ်နေရာမှာကြသွားလဲသင်ရဲ့ဝิญဉေကြီးကမထက်မြက်တဲ့ဘိသိက်ဘယ်နေရာမှာကြကြံခဲ့လဲဘယ်နေရာကိုကြသွားလဲဘယ်အချိန်မှာကြသွားလဲသင်သိဖို့လိုတယ်သင်ကိုသင်သိတယ်သင်အပြစ်လုံးမိတဲ့အချိန်မှာသင်ပစိန်ကြသွားဘာအပြစ်လုံးလဲဆိုတော့သင်ကိုသင်သိတယ်ဝိညာဉ်ရလေးတန်းထိုင်းမိုင်းချင်းနေဘာကြောင့်သင်အဲထဲမှာရောက်လာလဲသင်ကိုသင်သိတယ်ခွင့်မလွတ်နိုင်ခြင်းကြောင့်နာကြီးနေတဲ့အရာတွေရှိလို့ဖခင်နဲ့အချိန်ယူပြီးတော့မှသွေးတဲ့အရာကြောင့်ဘေးနေရာမှာဘယ်တော့ငါကြားခဲ့တာတချို့ကဟိုးဖခင်ခင်တိုးထိပ်ခြင်းစားပြီးခံစားခြင်းမှာအရန်ကိုလွတ်မြောက်ပြီးတော့မှဖခင်အမှုတော်အတွက်အကြီးကျယ်ဆက်ကတ်ကြတယ်အစေခံကြတယ်ကြိုးစားကြတယ်ပါဝင်ကြတယ်ဒါပေမဲ့အဲ့လိုပါဝင်နေရင်းနဲ့မှတချို့ကအချင်းချင်းပါဝင်နေတဲ့သူအချင်းချင်းကြားထဲမှာပြောတဲ့စကားတွေကိုခံစားရလို့တော်ပြီဖခင်ကြောင့်မတက်တော့တော်ပြီအမှုတော်မြတ်ကနားမယ်တော်ပြီဒီလူတွေနဲ့ငါဆက်ပြီးတော့မှအစီမခံနိုင်တော့ဘူးသင်ပစိန်ကြခဲ့ပြီဖခင်ကင်သင်ကိုပေးတဲ့အခွင့်အရေးကြခဲ့ပြီဖခင်ကင်သင်ကိုနောက်တစ်ဆင့်ဆွဲခေါ်ခြင်းနဲ့နောက်ထပ်ကြီးမားပြီးထက်မြက်တဲ့ပစိန်ကိုပေးအပ်မဲ့အချင်းနေသင်ကြခဲ့ပြီစိတ်မပါတော့ဘူးအမှုတော်မြတ်ထဲမှာမစကတ်ချင်တော့ဘူးလူတွေကိုစိတ်ကုန်တယ်တနေ့နေ့ဖျားကြောင်းတော့မတက်ချင်ပါဘူးတက်ဖို့တော့မနေစူးစားအာယူနေရပြီဆိုရင်သင်ရဲ့ပစိန်သေးချာပေါက်ကြခဲ့ပြီဘယ်ချိန်မှကြခဲ့လဲသင်ကိုသင်အတိဆုံးပဲလူတွေရဲ့စကားကြောင်းဖြစ်နိုင်တယ်အဲ့ဒီ moment လေးတွေရှိတယ်သင်ပစိန်ကြသွားတဲ့ moment သင်ပစိန်ကြသွားတဲ့အချိန်နေသင်ပစိန်ကြသွားတဲ့နေရာသင်ကိုယ်တိုင်သိဖို့လိုအပ်တယ်ကိုယ်စီမှာဘာယောဂါရှိလဲဆိုတော့မသိဘဲနဲ့ဆွဆက်ပြီးစေးတောက်လို့မရဘူးဟုတ်တယ်မလားသင်ကြောက်ကယောဂဖြစ်နေတဲ့အရာကိုသွားပြီးနှလုံးဆေးသွားတောက်နေလို့မရဘူး။မှန်ကန်စွာစေကုသဖို့လိုအပ်တယ်။ဒါကြောင့်မှန်ကန်စွာစေကုသဖို့ဆိုရင်သင်မှာဘာယောဂဖြစ်နေလဲ၊ဘာအခြေအနေဖြစ်နေလဲဆိုတော့သင်သိဖို့လိုအပ်တယ်။တခါလေလူများတွေကိုယ့်ကိုဝိုင်းပြီးအပြစ်ပြောနေတာကိုပဲကိုကသွားပြီးခံစားနေ။ကိုယ်မှာဘာအပြစ်ရှိလဲဆိုတော့ကိုယ့်ကိုပြန်မကြည့်တတ်ဘူး။ကိုယ့်မှာဘာအားအားနဲ့ချက်ရှိလဲ၊ကိုယ့်မှာဘာလိုအပ်ချက်ရှိလဲ။ကိုယ့်ကိုပြန်မသုံးသက်တဲ့ခါမှာသင်ရဲ့ပစိန်ကကျသွားတယ်။ပစိန်ကိုပြန်ကောက်လို့မရဘူး။တော့ပြအတ္တတရမှာလိုအပ်ချက်ငါဘယ်နေရာကငါ့ကိုဝิญဉေရမှာကြာဆင်းသွားစေတာလဲဘယ်နေရာမှာငါ့ရဲ့ဝิญဉေရကိုတုံသွားစေတာလဲဘယ်အချက်မှာငါဝิญဉေရမှာထက်မြက်ခြင်းကစပြီးယော့လာတာလဲကျွန်တော်တို့အမြဲတမ်းအဲ့ဒါကိုရှက်ဖြစ်နေရတယ်အမြဲတမ်းသတိထားနေရတယ်
ဒါကျွန်တော်တို့ဝิญဉေရမှာကျွန်တော်ခံစားရတယ်။ဟာအရင်ကနဲ့မတူတော့ဘူး။ကျန်းစာဖတ်ရင်ဖွင့်ပြခြင်းတွေသိမရကျွန်တော်။နေ့တိုင်းဖျားတန်တော်ကိုချားနေတယ်ကျွန်တော်တို့တွေ။ကျွန်တော်ကိုယ်တိုင်ပင်လေ။ဒါပေမဲ့အပြစ်တစ်စုံတစ်ခုလုံးမိခြင်းအားဖြင့်ဖျားမကြိုက်တဲ့အရာခြေလန်းလှမ်းမိခြင်းအားဖြင့်တခါမှအဲ့ထက်မြက်ခြင်းတွေပျောက်သွားတယ်။အဲ့ဒါကိုကျွန်တော်ဝิญဉေကသိတယ်။ကိုယ့်အခြေအနေကိုသိတယ်။အရင်ကနဲ့မတူတော့ဘူး။အရင်ကအခြေအနေမဟုတ်တော့ဘူး။အဲ့ဒါကိုဆက်ပြီးရှောင်နေဖို့မဟုတ်တော့ဘူး။အရင်နေရဲ့အရက်ကို remember တတိယပါသင်ချခဲ့တဲ့သင်ရဲ့ထက်မြက်ချင်းရှိခဲ့တဲ့အရက်ကိုတတိယပါတချို့သင်အဝါတုံခွန်ဆိုင်ပါဝင်ဆက်ကပ်ခဲ့တဲ့အချိန်တွေကိုပြန်တတိယခိုင်းနေတယ်ဖခင်ကသင်ဖခင်ကိုအရန်ချစ်ပြီးဖခင်ရဲ့မျက်မှောက်တော်တဲ့တိုးဝင်တဲ့အချိန်ကာလကိုပြန်ပြီးတတိယစေချင်တယ်ကျွန်တော်တချို့ကုန်ခဲ့တဲ့နှစ်ကာလကဆိုရင်ဒီနေရာမှာလူငယ်လေးတွေတော်တော်များများရှိကြတယ်သူတို့ရဲ့အချိန်တွေကိုထားခဲ့ပြီသူတို့ရဲ့အိမ်ကပြဿနာတွေကိုထားခဲ့ပြီဒီနေရာကိုလာပြီးအစာရှောင်ဆူတောင်းပြီးဘုရားရဲ့မျက်မှောက်တော်တွေမှာငိုကြွေးနေတဲ့လူငယ်တွေကိုကျွန်တော်ဒီအသင်းတော်တွေမှာတွေ့ရတယ်။ဒါပေမဲ့အဲ့လူငယ်တွေအခုမတွေ့ရတော့ကြာခဲ့ပြီ။ပစိမ့်နေကြာခဲ့ပြီ။အဲ့တုန်းကစိတ်ရကြီးမှုမရှိတော့ဘူး။အဲ့တုန်းကဘုရားခင်အတွက်စိတ်ခံခြင်းနဲ့နှလုံးသားအခုမရှိတော့ဘူး။သွေးအေးသွားပြီ။တနင်္ဂနွေနေ့ဘုရားကြောင်းတကြိမ်လေးတက်ရတာလေးကိုပဲအစဉ်ပြေသလိုခံစားပြီးတော့မှအမှုတော်မြတ်ထံမှာမပါဝင်ကြတော့အရင်တော့ထက်မြက်စွာနဲ့တင်အမှုတော်ထဲမှာစူးစမ်းအားထုတ်ပြီးပါဝင်ခဲ့တဲ့အချိန်ကာလကိုဘုရားကပြန်တရားစေခြင်းနဲ့တင်ကိုဆက်ပြီးထက်မြက်စေခြင်းနဲ့ဟာလေလုယဆက်ပြီးတည်သွားစေခြင်းနဲ့ဆက်ပြီးပြင်းထန်စွာနဲ့တော့တကယ့်ကိုဖြိုလဲခြင်းနဲ့တိဆောက်ခြင်းဘုရားသခင်ကတင်အားဖြင့်ပြုစေခြင်းသေးတယ်ဟာလေလုယညောင်းတင်ရဲ့ထက်မြက်ခြင်းကိုကြားခဲ့တဲ့နေရာကိုပြန်ပြီးတရားပါပြန်အောင်မေးပါအရင်တော့ကပါဝင်ခဲ့တဲ့အချိန်ကိုပြန်သတိရပါသင်ရဲ့ first love အရင်ဦးဆုံးဖျားသခင်ကိုရတဲ့အချိန်ကာလကဆက်ရခြင်းမှုတောက်လောင်မှုကိုပြန်ပြီးဖျားကသတိရစေခြင်းနဲ့ငါသားငါသမီး take it back hallelujah take it back hallelujah အဲ့ဒီထက်မြက်တော့ပစိမ့်ကိုပြန်ယူပါ you have to get hallelujah ပြန်ရယူဖို့လိုအပ်တယ်ထိုထက်မြက်တော့ပစိမ့်ကိုပြန်ရယူဖို့လိုအပ်တယ်ဒါကြောင့်မလို့ပင်နေရမှာကြာခဲ့လေပဲအချိန်ကာလမှာကြာခဲ့လေသင်ပြန်ပြီးတတိယပါဒုတိယချက်ကြာသွားတဲ့နေရာအတွက်နောင်တနဲ့ပြန်လာပါခုနကဗျာဒိတ်ချမ်းထဲမှာကျွန်တော်ဖတ်တယ် remember တတိယပါဒုတိယတစ်ချက် repent နောင်တရပါကုသနိုင်တဲ့စိတ်တခြားမရှိဘူးနောင်တရခြင်းမရှိနောင်တရပြီးတော့မှအဲ့ဒီနေရာမှာသင်ပြန်လာဖို့လိုတယ်တနည်းအားဖြင့်နောင်တရခြင်းထဲမှာပြန်လာဖို့လိုတယ်နောင်တရပြီးပြန်လာရဲဆိုတင့်ရဲ့ပန်းတိုင်ကဘယ်ကိုပြန်လာမလဲလဝကရိုင်းစီဖြစ်တယ်။ဒါကခုနကကျွန်တော်တို့400နော်ဓမ္မရဆိုရင်စတိုဒက်ဆောင်ခန်းကြီး6အငွေ6မှာအဘယ်မှာကြတဲ့နုမေးတော့တဲ့ကြရအရက်ကိုပြပြီးမှဒုတ်ကိုခုတ်၍ထိုအရက်၌ခြားသဖြင့်ပစိမ့်သည်ဘောလုံးနေတယ်။ဒီထုတ်လေးကရိုးရိုးတက်သားပါပဲတက်သားပါပဲ။ဒါပေမဲ့အဲ့တက်သားကကြီးမားလေးလံနဲ့ပန်ထေကြီးကိုရေပေါ်ကိုပြန်တက်လာပွင့်ရွယ်ဆွဲဆောင်နိုင်တော့တသားဖြစ်တယ်။ထိုရာကဘာကိုပုံဆောင်တဲ့ဆိုရင်ယေရှုခရစ်တော်ရဲ့လဝါကတိုင်တော်တက်တိုင်တော်ဖြစ်တယ်။ဟာလေလုယ။သင်ရဲ့ကြီးမားတဲ့ဘိတ်သိက်သင်ဆုံးရှုံးသွားသမျှတော့ဘိတ်သိက်ကိုဆွဲယူပြီးတော့မှပြန်တက်လာစေတာပြန်ရစေတာကသင်ရုပ်ဆရာကမလုပ်ပေးနိုင်ဘူးကျွန်တော်တို့မလုပ်ပေးနိုင်ဘူးတငယ်ချင်းတွေမလုပ်ပေးဘူးဒါမှမဟုတ်ဘယ်သူလုပ်ပေးနိုင်ဘုရားသခင်ရဲ့လဝါကတိုင်တော်ကသင်ကိုလုပ်ပေးနိုင်တယ်ဟာလေလုယ။သင်ရဲ့ဖြစ်ချင်းအစစ်မှန်ကအဲ့လဝါကတိုင်းထဲမှာရှိတယ်။သင်ရဲ့နေရာ belonging ကအဲ့ဒီလဝါကတိုင်းမှာရှိတယ်။သင်ရဲ့အောင်မြင်ခြင်းအဲ့လဝါကတိုင်းမှာရှိတယ်။ hallelujah ။ဘာကြောင့်လဲ?ယေရှုခရစ်တော်ကစာတန်ရဲ့လှည့်ပြခြင်း၊စာတန်ရဲ့ရှုံးနေစေတဲ့လက်နက်အားလုံးအဲ့လဝါကတိုင်းပေါ်မှာအကုန်ရိုက်ချိုးခဲ့တာဖြစ်တယ်။ဒါကြောင့်ထိုလဝါကတိုင်းတော်ကသင်ရဲ့အောင်မြင်ခြင်းဖြစ်တယ်။နောင်တနဲ့ကိုရောကျွန်တော်မှားပါပြီ။ကိုရောခြေတော်ရင်ကိုကျွန်တော်လာပါတယ်။လဝါကတိုင်းစီကိုလာဖို့လိုတယ်။လဝါကတိုင်းဆိုတာသင်ရဲ့အောင်မြင်ခြင်းရှိတဲ့အရာဖြစ်တယ်။နောက်တစ်ခုကပါလေသခင်ရဲ့ခွင့်လွှတ်ခြင်းရှိတဲ့အရာဖြစ်တယ်။သင်အပြစ်တွေလုတ်ခဲ့မိပါလိမ့်မယ်။ပြိုလဲမိသွားလိမ့်မယ်။ဘိသိက်တွေကျသွားလိမ့်မယ်။သူတစ်ပါးကိုချီနှောင်မိတယ်။ဘိသိက်တွေကျသွားလိမ့်မယ်။ဒါပေမဲ့သင်ကိုထက်မြက်စေတဲ့အဲ့ဒီဘိသိက်တွေကိုပြန် attract လုပ်နိုင်တဲ့လဝါကားတိုင်းတော်ယေရှုခရစ်တော်ရဲ့ခွင့်လွှတ်ခြင်းရှိတဲ့အရာစီကိုသင်ပြန်လှည့်လာဖို့လိုတယ်။သူအီးချင်းထဲမှာဆက်မသွားပါနဲ့။သင်အတ္တတာလေးအစင်ပြေုံတဲမှာဆက်မသွားပါနဲ့ဖခင်ကသင်ရဲ့ထက်မြက်ခြင်းအလုံးစုံနဲ့မြန်မာနိုင်ငံကိုပြောင်းလဲဖို့ရတဲ့အသုံးပြုခြင်းနဲ့လူငယ်များဒီမှာရှိနေလူကြီးများဒီလောကမှာအသက်ရှင်ရတာအချိန်ခဏပဲရှိပါတယ်သင်အသက်ရွယ်မကြခင်မှာဒီလောကတွေကထွက်ခွာသွားဖို့ရတဲ့အရန်နီးကပ်နေတယ်ဒါပေမဲ့ဖခင်အခွင့်ရေးပေးတော့မှာဖခင်အချိန်ပေးတော့မှာကျွန်တော်တို့ဝိညာဉ်ရေးမှာထက်မြက်ခြင်းနဲ့ပဲအမှုဆောင်ရအောင်ဟာလေလုယာ
ဒါကြောင့်ကျွန်တော်ဖခင်ကိုအမြဲတမ်းဆုတောင်းအမြဲတမ်းနားဆွင့်နေရပါလေငါရဲ့ဝိညာဉ်ရေးရဖခင်ရဲ့အမှုတော်မြတ်ထဲမှာငါတုံးအပြီးတော့မှအမှုမဆောင်ခြင်းဘူးထက်မြက်ခြင်းနဲ့ပဲအမှုဆောင်ခြင်းနဲ့ဟာလေလုယာဒါကြောင့်အဲ့ဒီရောကိုအမြဲတမ်းစမ်းစင်းလုပ်နေတယ်ခံစားနေတယ်ဆိုဘယ်ချိန်မှငါတုံးသွားပြီလဲဘယ်ချိန်မှငါလေးလံသွားပြီလဲဘယ်ချိန်မှငါဝိညာဉ်ရေးထိုင်မိုင်းသွားပြီလဲဘယ်ချိန်မှငါရဲ့တက်တာထဲမှာပိတ်ဆို့မှုတွေဖြစ်သွားတာလဲချက်ချင်းသိပြီဆိုတာနဲ့ချက်ချင်းဖခင်ရှိကိုပြန်လာတယ် Remember တတိယပါ Repent နောက်တရပါနောက်ဆုံးတစ်ခုက Repeat Do the first works သင်အရင်ကလုပ်ခဲ့တဲ့အရာကိုပြန်လုပ်ပါဆိုတော့ဘောဒီယာကအရင်တော့ပါဝင်အစီခံခဲ့တဲ့အချိန်ကာလကိုပြန်သတိရအဲ့တိုင်းစူးစမ်းပါဝင်ပါဘုရားကြောင့်မရောက်ချင်တော့ဒါမှမဟုတ်အရင်တော့တက်တက်ချစွာနဲ့ဘသူတွေတာတာမရောက်ရအောင်ဘုရားကြောင့်ကိုရောက်တယ်လာတယ်တနေကုန်နေတယ်တနေကုန်နှုတ်ခွက်တော်ခံယူတယ်ဘုရားတို့အချိန်ပေးနိုင်ခဲ့တဲ့အချိန်ကိုပြန်သတိရပါသင်လူတွေမြောင်များစွာကိုပြုစုခဲ့တဲ့အချိန်ကာလကိုပြန်သတိရပါငါသားငါသမီးအဲ့ဒါမင်းရဲ့ခေါ်ခြင်းဖြစ်တယ်ဟာလေလုယာဘုရားသင်တင်းကိုဖိတ်ခေါ်နေတယ်အဲ့ဒီ rewalk ကိုသင်ပြန်လုပ်ဖို့လိုတယ်အဲ့ဒီ walks ကိုသင်ပြန်ပြီးတော့မှ repeat ပြန်လုပ်ဖို့လိုတယ်ဆူတောင်းခြင်းကကျွန်တော်တို့အတွက်နေစဉ် lifestyle ဖြစ်ပါတယ်ဒီဆူတောင်းခြင်းကိုကျွန်တော်တို့နေတိုင်းလုပ်နေတာပဲဆိုရင်ကျွန်တော်ပေါ်တန်တန်ထားတတ်တယ်ဒါပေမဲ့ကျွန်တော်ခုနလိုပြောတဲ့ဝိညာဉ်ရေးကနေပေတဲ့မှာကျွန်တော်တို့စမ်းစင်းညော့လာတဲ့ခါမှာတုံးလာတဲ့ခါမှာပင်ပန်းတယ်လို့ခံစားလာရတဲ့ခါမှာမချင်းနဲ့ချက်တွေများလာတဲ့ခါမှာဝိညာဉ်ရေးကလေးလံထိုင်မဲ့တဲ့ခါမှာကျွန်တော်ဘာလုပ်ရလဲဘုရားရှင်ရှိကိုနောင်တနဲ့ပြန်လာပြီးမျက်မှောက်တော်ထဲမှာဖခင်နဲ့အချင်းယူပြီးအသာရှောင်ဆူတောင်းတယ်။ကျွန်တော်ပြောပြချင်တယ်သင်ရဲ့ဝိညာဉ်ရေးကိုပြန်ပြီးထက်လာနိုင်စရာအကြောင်းကနံပါတ်၁မိတ္တာရဖွဲ့ဖို့ဖြစ်တယ်။နံပါတ်၂မျက်မှောက်တော်ထဲမှာအချင်းယူဖို့ဖြစ်တယ်။နံပါတ်၃အသာရှောင်ခြင်းအဲ့ဒါကသင်ရဲ့ဝိညာဉ်ရေးကိုထပ်မြက်စေလိမ့်မယ်။ပြန်ပြောမယ်နံပါတ်၁မိတ္တာရဖွဲ့ခြင်းဖခင်နဲ့ပြန်ပြီးမိတ္တာရဖွဲ့ပါလူတွေနဲ့ပြန်ပြီးမိတ္တာရဖွဲ့ပါသင်တယောက်တည်းထွက်နေလို့မရဘူး။အေလီယာတယောက်တည်းပဲနေတာကြာလာတော့သူ့အသက်တာခန်းချောက်လာတယ်။ဖခင်ကအေလီရှေကိုသွားရှာခိုင်းတယ်။နှစ်ယောက်အမှုဆောင်ခိုင်းတယ်အဲ့ဒီပြန် property ကိုဝင်းရံခိုင်းလိုက်တယ်။အေလီယာရဲ့ဘဝတက်တာမှာသူ့အသက်တာမကုံဆုံးခင်မှာမတက်ကြွခွဲမှာ property နဲ့အေလီရှေကိုသွန်သင်တော်သူဖြစ်နေသူ့ရဲ့ဝိညာဉ်ကပြန်ပြီးလန်းဆန်းလာတယ်။တင်းတယောက်ထဲနေလို့မရဘူး။ကိုဘီနာလို့ပြောပါအောင်နင်းတယောက်ထဲနေလို့မရဘူး။ hallelujah ။ဝိညာဉ်ရဲ့မမိတ်သားဖွဲ့ခြင်းရှိဖို့လိုအပ်တယ်။မိတောက်လောင်နေတဲ့မိပုံထဲကိုသင် train ချောင်းတစ်ခုကိုသွားထိုးထည့်လိုက်ရင်ဘလောက်ယေစုနဲ့ train ချောင်းဖြစ်ဖြစ်မိတောက်သွားမှာပဲ။ဒါမှမဟုတ်ဘလောက်တောက်လောင်နေတဲ့ train ချောင်းပဲဖြစ်ဖြစ်မိပုံတွေကဆွဲထုတ်လိုက်ရင်အရင်ကဘလောက်ပဲတောက်လောင်ခဲ့တောက်လောင်ခဲ့ခဏလေးနဲ့အေးခဲသွားမှာပဲဒါကြောင့်အချင်းချင်းမိတ္တာအဖွဲ့ချင်းအမှုကိုမရှောင်မလွဲကြနဲ့လူချင်းချင်းမိတ္တာအဖွဲ့ချင်းရှိသလိုဒါကြောင့်ကျွန်တော်အမြဲတမ်းပြောနေတာဆဲဂရုတွေမှာပါဝင်ဆဲဂရုတွေမှာပါဝင်ကျွန်တော်တို့ရဲ့အဖွဲ့ငယ်လေးတွေမှာပါဝင်ဘာလုပ်နေတာအဲ့ဒါကတောက်လောင်နေတဲ့မိတောက်တွေဖြစ်တယ်ထင်းပုံတွေဖြစ်တယ်သင်တပတ်တာဖြတ်ကျော်ရတဲ့အချိန်မှာခံချောက်မှုတွေဖြစ်မယ်မချင်တဲ့ချက်မှုတွေဖြစ်မယ်ပင်ပန်းတာတွေရှိမယ်အားငယ်တာစိတ်တကြတာရှိမယ်ကိုကိုတက်သေးခြင်းနဲ့ထီတောင်ပင်ပန်းနေတဲ့ຢာရှိလိမ့်မယ်ဒါပေမဲ့အဲ့ဒီအဖွဲငယ်တွေနဲ့သွားပြီးဝိပုကိုးကွယ်လိုက်တဲ့အချိန်မှာသွားပြီးမိတ္တာဖွဲ့ကာမှာသူတို့ထဲကတက်သေးခံချက်တွေသူတို့ရဲ့ချီးမွမ်းကိုးကွယ်ခြင်းသူတို့ရဲ့နှုတ်ကွက်တော်ဝေမျှခြင်းတွေကသင်ကိုပြန်လည်ပြီးလန်းဆန်းလာစေတယ်ပြန်ပြီးတောက်လောင်လာစေတယ်မိတ္တာဖွဲ့ခြင်းမှုကိုရှောင်လွှဲလို့မရဘူးထိုနေ၎င်းဖျားခင်နဲ့မိတ္တာဖွဲ့ခြင်းကိုရှောင်လွှဲလို့မရဘူးမျက်မှောက်တော်ထဲမှာအချိန်ယူဖို့လိုတယ်ဒါဝိတ်ကိုထက်မြက်စေတာကသူ့ရဲ့ဉာဏ်ရည်ဉာဏ်သွေးမဟုတ်ဘူးသူ့ရဲ့လေ့လာသင်ကြားခဲ့တဲ့ပညာရက်တွေမဟုတ်ဘူးတော်ထဲမှာတိုးချောင်းနေရတာတော်ထဲမှာသူတချင်းဆူနေတာတိုးတွေပဲကြားတယ်တိရစ္ဆာန်တွေပဲကြားတယ်ဒါမဲ့သူလှုပ်ဆောင်တဲ့အရာကဖခင်ရဲ့မျက်မှောက်တော်တွေပါသူအမြဲတမ်းဖခင်ကိုချီးမွမ်းနေတယ်မျက်မှောက်တော်ကသင်ကိုထက်မြက်စေတဲ့နေရာဖြစ်တယ်ဝိညာဉ်တော်ကထက်မြက်စေတော်သူဖြစ်တယ်ဟာလေလုယအဲ့ဒီဝိညာဉ်တော်ဖခင်နဲ့မိသားအဖွဲ့ပြီးအဲ့ဒီဝိညာဉ်တော်ဖခင်နဲ့သင်အချင်းယူနေတဲ့မျက်မှောက်တော်ထဲမှာသင်အချင်းယူတယ်ဆိုရင်သင်သက်တာထဲမှာအမြဲတမ်းထက်မြက်ခြင်းရှိနေတယ်ယောသက်ယောသက်လောက်အထင်လွဲခံရယောသက်ပဲ။နာကြီးစရာကောင်းတာယောသက်ပဲ။အကိုတွေရဲ့သစ္စာပေါချင်ခံရတဲ့ဆွေမျိုးတွေရဲ့ဖြစ်ပေချင်ခံရတဲ့သူချင်းရတဲ့ပေါတိပါရဲ့အိမ်ကနော်လူတွေရဲ့သစ္စာပေါချင်ကိုခံရတဲ့။နာကြီးမယ်ဆိုသူ့လောက်နာကြီးရမယ်သူမရှိတော့ဘူး။ဒါမဲ့သူဘာလုပ်လဲ။သူရဲ့အသက်တောင်အဲ့နာကြီးခြင်းနဲ့မှမသွေးဘူး။သူသွေးတာဖခင်ရဲ့မျက်မှောက်တော်ထဲမှာသွေးတယ်။ဒါကြောင့်သူကအမြဲတမ်း smart ဖြစ်နေတယ်။အမြဲတမ်း sharp ဖြစ်နေတယ်။သူ့စီကိုဟိုလာပြီးတော့မှဟိုအိမ်မက်ကျောင်းလာပြောတဲ့ခါမှာချက်ချင်းအနက်ပြန်နိုင်တယ်။နောက်ဆုံးရှင်ပြင်းကခေါ်တော့ရှင်ပြင်းရဲ့အခြေအနေကိုအိမ်မက်တွေကိုချက်ချင်းအနက်ပြန်နိုင်တယ်။အဲ့လောက်ထိဝိညာဉ်ရေးရမှာ senseထမြန်နေတာရှက်ဖြစ်နေပါကြောင့်လေ तू နာကြီးချက်တွေနဲ့မသွေးဘူး तू လူတွေရဲ့ပြောနေတဲ့စကားနဲ့သူ့ကို तू မသွေးဘူး तू သွေးနေတာဖရာသခင်နဲ့ပဲသွေးနေတာဖြစ်တယ် hallelujah သင်ကိုလူတွေဘလောက်ပဲပြောနေသင်အချိန်ယူရမှာအဲ့ဒီစကားတွေနဲ့အချိန်ယူရမှာမဟုတ်ဘူးအဲ့ဒီလူတွေရဲ့အချိန်တွေပေါ်မှာသင်ခံစားနေရမှာမဟုတ်ဘူးသင်အချိန်ယူရမှာဖရာရဲ့မျက်မှောက်တော်ထဲမှာဖြစ်တယ်အဲ့လိုထမြန်စေတဲ့ခါကျတော့တိုင်းနိုင်ငံရဲ့ဒုတိယရှင်ဘီဖြစ်နေယောသက်ကချီးမြှောက်ခြင်းခံစားရတယ်အခွင့်အရေးတွေအသက်စီကိုလာမှာပဲဒါမဲ့သင်တုံးအနေကြံခဲ့လိုက်မယ်သင်အသက်တာအမြဲတမ်းထက်မြက်ဖို့ဆိုရင်မျက်မှောက်တော်ထဲမှာဖခင်နဲ့တောက်လျှောက်အချိန်ယူနေဖို့လိုအပ်တယ်နောက်ဆုံးတစ်ချက်ကတော့ဆူတောင်းခြင်းဖြစ်တယ်ဆူတောင်းပါ
ဝိညာဉ်တွေမှာအစရှောင်ဆူတောင်းမှာအမြဲတမ်းဆူတောင်းခြင်းနဲ့ပြည့်ဝနေတဲ့ဒံယေလဘာဖြစ်လဲမင်းသုံးဆက်ပြောင်းသွားတယ်ရှင်ပြန်သုံးပါပြောင်းသွားတယ်ဒါပေမဲ့သူကတော့ပို့ပြီးတော့မှအခွင့်အာဏာတကိုကြီးမားတဲ့ခေါင်းဆောင်ဖြစ်နေတော့မယ်သူ့ကိုဘယ်ဟာကထက်မြက်စေတာလဲများသောအပြင်ရှင်ပြန်နဲ့အရင်ရှင်ပြန်သုံးခဲ့တဲ့လူတွေကိုဖယ်ပြီးသူ့လူတွေကိုသူအမြဲတမ်းနေရာပေးပြီးအစာထိုးလေးရှိတယ်ဘယ်ရှင်ပြန်မဲ့တက်တဲ့အခုထူးခြားတာကဒံယေလစပြီးလူငယ်ဘဝမှာကလေးကပညာရှိတဲ့အချင်းချင်းပြိုင်တဲ့အခါမှာသူကစေစတာတယ်လို့တမန်ကျမ်းစာမှတ်တမ်းတင်တာစေစအဲ့ဒီပြင်ကိုရှင်ပြန်သုံးဆက်ပြောင်းသွားတယ်သူရဲ့ထက်မြက်ခြင်းနည်းနည်းလေးမှယော့မသွားဘူးပို့ပြီးထက်မြက်လွန်းလို့နောက်တဲ့ရှင်ပြန်ကသူ့ကိုခေါ်ပြီးတော့မှဆက်ပြီးပညာရှိအမတ်ဖြစ်နေခန့်အပ်ထားရတယ်နောက်တဲ့ရှင်ပြန်ပြောင်းသွားတယ်သူ့ကိုဆက်ပြီးခန့်အပ်ထားရတယ်သူ့ကိုထက်မြက်စေရပါလေဖရာသခင်နဲ့အမြဲတမ်းဆူတောင်းခြင်းနဲ့အချင်းယူခြင်းဖြစ်တယ်ညကျွန်တော်တို့ဝိညာဉ်ကြီးကတစ်ခါတည်းမှာလေးလံထိုင်မဲ့လာဆိုကျွန်တော်အမြဲတမ်းဆူတောင်းရတယ်ကျွန်တော်အမြဲတမ်းအစာရှောင်ရတယ်။ဒါဖျားကကျွန်တော်ကို노ဆော်လာပြီးရက်၄၀အစာရှောင်ဆိုရင်ဘာဒီပဲဘာဒီအချိန်တွေပဲဘလို့ဖြစ်ဖြစ်ကျွန်တော်ရက်၄၀ရအောင်အစာရှောင်တယ်။အစာရှောင်တဲ့20ရက်နေ့21ရက်အစာရှောင်ခိုင်းတယ်ရှောင်တယ်။ဖျားက노ဆော်မှုရှိတဲ့အတိုင်းကျွန်တော်အစာရှောင်တယ်။ဖျားကရက်ပါဆိုရက်တယ်။ဖျားကအစာရှောင်ဆိုရင်ချက်ချင်းအဲ့ဒါကိုနောက်တစ်ပတ်မှနောက်လမှကျွန်တော်အစာရှောင်မယ်။ရက်ကောင်းရက်မြတ်ပြန်ရွေးလိုက်အောင်မယ်။မလုပ်ဘူး။ဖျားက노ဆော်နေပြီဆိုကျွန်တော်ချက်ချင်းသဘောပေါက်တယ်။ဒီချိန်မှငါမသွေးဘူးဆိုရင်ငါကြံခဲ့လိမ့်မယ်။ဘုရားသခင်ငါ့ကိုစပ်ပြီးခေါ်ခြင်းနဲ့အရေးရှိတယ်။ဘုရားသခင်ငါ့လက်ထက်မှာထည့်ပေးခြင်းနဲ့အခွင့်အာဏာတွေရှိရင်ငါတုံးနေလို့မရဘူး။ငါဘုရားသခင်နဲ့အချိန်ယူမှဖြစ်မယ်။ချက်ချင်းအစာရှောင်ရတယ်။တစ်ခါလေ3ရက်၊တစ်ခါလေ10ရက်၊တစ်ခါလေရက်20ဘုရားကရှောင်ငါတစ်ခါလေ40ရက်40အစာရှောင်ခွင့်တယ်။ဘုရားကရက်40အစာရှောင်ဖို့နှိုးဆော်ပြီးတော့မှကျွန်တော်ရှောင်နေတဲ့အချိန်မှာဘုရားကခြေနဲ့ပြီးဒီချိန်ကာလမှာရက်တော့တစ်ခါတည်းမှာရက်20နဲ့ရက်လိုက်ရ၊ရက်30နဲ့ကျွန်တော်ရက်လိုက်ရ။ဘုရားကနှိုးဆော်နဲ့ချက်ချင်းဒီချိန်မှာငါတာလောက်ရမယ်ဆိုတော့နားလေသဘောပေါက်ပြီးဝင်ခံနှိမ့်ချစွာနဲ့ကားတိုင်းတော်ခြေရင်ကိုရောက်လာပြီးတော့ဘုရားသခင်ရှေ့မှောက်မှာအရင်တုန်းကဘုရားသခင်နဲ့ယဉ်နီကျွမ်းဝင်ခဲ့တဲ့ချစ်ချင်းမြတ်တာတဲ့မှာဟာလေလုယာဘုရားသခင်ခွင့်လွှတ်ခြင်းတဲ့မှာဘုရားသခင်လန်းဆန်းတော်မြတ်တာတော်လက်ဆက်တော်မြတ်တာတော်တွေမှာပြန်ပြီးအချိန်ယူလိုက်တော့ကျွန်တော်ရဲ့မောပန်းမှုတွေအေးပျော်သွားတယ်ကျွန်တော်ရဲ့နာကျင်မှုတွေအေးပျော်သွားတယ်ကျွန်တော်ရဲ့ပင်ပန်းမှုတွေအေးပျော်သွားပြီးလန်းဆန်းအားဖြည့်ခြင်းကိုခံစားရတယ်ဘိတ်သိက်ကတာ၍ထက်မြက်လာတယ်ညီကောင်မတို့များသင်ရဲ့ပစိတုံးနာအရန်ကြာနေပြီဆိုရင်ယခုအချိန်မှာဘုရားကပြောနေတယ်ထက်မြက်တော်ထက်တော်ပစိကိုပြန်လေရယူပါ hallelujah ပြန်လေရယူပါဝိညာဉ်တော်ကနှိုးဆော်နေပြီဆိုရင်လှုပ်ဆောင်ဖို့ရန်အတွက်ဖြစ်တယ်ရှိတဲ့နေရာကနေခဏလာမတည့်ရရ